မာမီးရင်ဂျင်းမူအေးအထီးလို့ပါလားလေတိန်ငယ်ရင်လေဆိုမင်းလာပဲလေဟုတ်လားအေးဟုတ်တယ်အေးဟုတ်တယ်အာI promise. Okay. John, bring beer. No more. Bob. Don't go. Okay, my promise. ကောင်းပါလားကောင်းပါလေဘာကောင်းတာလဲဘာကောင်းပါလဲဘာကောင်းပါလဲဟာမိမမုန်းနေတော့ငါမသိဘူးလားเนาะကျွေးတော့ပြီလို့ဟာကျွေးတော့ဘာကျွေးတော့ဘာကျွေးတော့ပြီပါလားပြီပါလားဟာပြီပါဒီမနဲ့ပတ်သက်ပြီးတော့အတံမကြားဘူးရုပ်လည်းမမြင်ဘူး။အိမ်မှာရှိတဲ့ main street เนาะ။ DPC ကမင်းမလာမှဆိုလို့တက်ထားတာ။ main ပါလို့ဖြုတ်ဖို့ကြမ်းနေကြပြီ။နားတယ်မလား။နားတယ်ပါ။ဟဲ့နားတယ်ပါဗျာ။ဒီအိမ်မှာဒီနေ့စပြီးတော့မင်းမနဲ့ပတ်သက်လုံးဝမမြင်မကြားချင်ဘူး။အဲ့ဒါငါမိတ် Why'd you go chill low? Why'd you go chill low? Why'd you go chill low?Why'd you go chill low? Why'd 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 you go chill low?ဒီကောင်နေညီအကိုကငါနှမနဲ့သဘောမတူဘူးဟုတ်လားဟင်သူ့မိဘဦးစွန်မောင်ထားထားခဲ့တဲ့အမွေအနှစ်တွေနဲ့ချမ်းသာပြီးပညာတော်လုံးစီပတ်စီမတတ်တဲ့အကောင်တွေကများกว่าတယ်မကလျာဝီဝီမအဲ့ဒီအကောင်တွေဘာဖြစ်လို့လုံးလုံးတန်းတန်းဆွဲချင်းနေရတာလဲသူမသူများနဲ့မတူတဲ့အရေးချင်းတွေရှိတော့ဘာကိုရင်မင်းနေရကဲမှန်တော့လေညီမလေးတို့ရဲ့ချစ်ချင်းကိုမခွဲပါနဲ့သူတို့ရဲ့အချစ်ဟာရှင်မွေးနှုတ်နဲ့မဲနန္ဒာယောမရိုမီယိုနဲ့ဂျူလီယက်အိန္ဒိယအနာကလေးတို့အချစ်မျိုးနဲ့ချစ်နေကြတာပါဘလို့များသူတို့အချစ်ကခိုင်မာတဲ့ဆိုရင်အင်္ဂလိပ်နဲ့ကင်ထားတယ်လို့ခိုင်မာနေပါတယ်ငါမှမဲစိတ်ကြောက်လိုက်ပါတော့တော်ပြီမမတင်စားဝီဝီမအခုနပြောတဲ့အချစ်တွေကိုရေထဲမျောပလိုက်မီးရှို့ပလိုက်လေထဲလွှင့်ပြပလိုက်ဒီမကလျာဝင်ဝင်မမောင်ဒုံးဆိုတဲ့အကောင်ကိုဒီကနေ့ကစပြီးဒုံးငနဲ့ဒုံးငနဲ့မြေအောင်ဖျက်သူ့ကိုနေမဖျက်ဘူးဆိုလို့ရှိရင်ငါ့ကိုအကောအဖြစ်ကနေပြီးအမွေဖျက်တရင်စားတွေကကျင်ညာပြီးတော့ဖျက်ဟဲ့ရငါအချင်းညာမှာပဲWhy'd you go chill low? Why'd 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 you go chill low?
မောင်ထွေးဒီအိမ်မှာနေရတာစိတ်ညစ်တိတ်စိတ်ညစ်တယ်ဘာဖြစ်လို့မိမမอยู่ဘူးလို့ကိုကြီးမောင်တော်ကမိမမอยู่ဘူးဆိုပြီးပြိပင်ထားတယ်ကွာအဲ့ဒီအချက်ကိုခံစားလို့မရဆုံးပဲငါမောင်ထင်းလည်းဒီတိုင်းပါပဲကွာခင်ဗျားဘာဖြစ်လို့စိတ်ညစ်လဲမိမမอยู่ဘူးလို့ငါမိမလိုချင်နေတဲ့စက္ကန့်နဲ့အမျှပဲအခုရရင်အခုလိုချင်တယ်အဲ့ဒါကိုကိုကြီးမောင်တော်ကတားမိထားတယ်အလုံးဝမတရားဘူးကျွန်တော်မောင်ဒီကလည်းအခုလေးတို့ရပို့ပြီးတော့စိတ်ညစ်သေးရကကျွန်တော်ကမိန်းကလေးတွေကိုမြင်ချင်တာမိန်းကလေးတွေစကားပြောနေချင်တာဗျအဲ့တော့အကိုကြီးမောင်တော့ဗျာကျွန်တော်တို့ပြိပိနေဗျာအကိုကြီးမောင်တော့ပြေးပါစေဟဲ့မဟုတ်လေဟိုအကိုကြီးမောင်တော့ပြေးပါစေလို့ဆုတောင်းရင်လေကျွန်တော်ကညီကိုအချင်းချင်းမချစ်ရကြမှာဗောဗျာထူပါဦးဗျာကို့ဘာကိုပဲကြိတ်ပြီးနေတာကောင်းပါလေကြိတ်ခံစားပါနေစမ်းမအောင်ညတော့ကိုကြီးမောင်တော်ကမိမတွေလောက်တော့မုန်းလိနေအောင်သူကမိမနဲ့ပတ်သက်ပြီးတော့ဘာခံစားချက်ရှိနေလို့ဘာခံစားချက်မှမရှိဘူးဒီစားလည်းတစ်ခါမှမထားဘူးဟောမိမရဲ့စကားကိုနှလုံးသုံးလုံးကွဲအောင်တစ်ခါမှပြောဘူးလားမဟုတ်ဘူးအဲ့တော့ဘာလို့သူကဒီလောက်တော့ပိတ်ပင်တားဆီးနေရတာလဲလကားတော့ဟာရက်ွက်တွေကမိမမကောင်းကြောင်းပြောတာတွေကိုရှောက်ပြီးနားထားဟိုစာုပ်တွေဖတ်ဒီစာုပ်တွေဖတ်ရှင်းစာပေတွေကမိမမကောင်းကြောင်းတွေဖတ်ဟိုအထူးသဖြင့်တော့ကွာမှုခင်းသတင်းချန်နယ်ထဲမှာမိမမကောင်းကြောင်းတွေမိမဖောက်ပြန်တဲ့အကြောင်းအဲ့ဒီမှုခင်းတွေကိုဖတ်ပြီးတော့မုန်းလိနေတာကွာအဲ့ဒါကွာပိုဆိုးတယ်ဆမ်ရောက်ပြန်ကြည့်နေရမေ။ဟုတ်မေ။ပြီးခဲ့တဲ့ဟာကိုပြီးတဲ့အတိုင်းမထားပါနဲ့။ဆမ်ရောက်ပြန်နေလို့။ဟဲ့။သူ့ကိုနားနေတယ်လို့ပဲခန္ဓာကောင်းထဲမှာ။ဟုတ်တာ။ဆမ်ရောက်ပြန်။အာ။ဆမ်ရောက်ပြန်။ဧတီယခေါ်မေမာတို့သည်လေI'm gonna make it right.
bala ni meima sura sao le mama ni adwin thaw ba ma di piao le dadi meima sura sao le mama ni adwin thaw ba ma di piao le dadi mong che so nya ha Poma taipi Kimia yalura Taku wati Kima wina rori la Ayuji bama Jika zate Ni Hengori Hengori Ah Habu sato tangai ni edaru wa Habu ya tangai damo wujino rongan ni da Tangu lau hikau nama ei dao jori lau Ha เอ๊ะแล้วมันบ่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 
မင်းသမီးမေမေဝင်းကနေပြီးတော့မင်းသားခင်မောင်ရင်ကိုပြေးပြီးထွက်သွားတော့ခင်မောင်ရင်ကခံစားချက်နဲ့လုံးပြီးဆိုတဲ့တခြင်းမင်းသမီးမေမေဝင်းဟုတ်တယ်မင်းသားခင်မောင်ရင်ဟုတ်တယ်တိလာကြားဘူးဟမ်ကဲကြားဘူးမလဲအဲ့တော့မင်းမှမမွေးသေးတာအားကြောင့်ပြောတာဟောအဲ့ဒါတွေကဝိုးတော့ပုံမြင်တဲ့တခြင်းကြီးတွေက feeling ဟောမလားဟုတ်ကျွန်တော်ကလက်တွေ့တယ်မှာလက်တွေ့တယ်မှာအခုခင်မင်းသမီးလေးပါလေပန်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 ခဲ့ရမို့တီးဟိုတင်းလေမင်းကလေးကိုချစ်လို့ဟုတ်တယ်မင်းလေးရမယ်မင်းလေးမင်းလေးကိုချစ်လို့လက်ချော်တယ်တင်းဟိုဟိုဟိုတွေးတွေးတွေးတင်းတီးရတွေးလို့တီးအဲ့ကြောင့်မလို့ကျွန်တော်ကနာမည်ကတော့မှတွေးနဲ့တော်လို့တွေးလို့ပေးတာလားမသိဘူးနောက်ကွယ်နော်မင်းအဲ့လိုမပြောနဲ့မင်းပြောလို့ဆိုရင်အကုန်လုံးသူကဒွေးသားတွေဖြစ်ကုန်ပြီဟမ်ဆိုင်ုံတွေးနဲ့မင်းကိုတွေးလို့နာမည်ပေးရခြင်းအကြောင်းရင်းနော်အာလုံးသူ့နာမည်နဲ့သူအဖေကတိတ်တိတ်ဆိုင်ဆိုင်နော်တေချာတွက်ချက်ပြီးပေးခဲ့တဲ့နာမည်ငါ့ကိုဆိုရင်အဖေကစပြီးတော့အမေဘိုက်ကနေမူးလဲမူးရောခန့်ခန့်ချောချောဖြူဖြူကြီးခါလေလှလုံးအကြီးလို့အဖေကငေါ့ခါဒေါင်းငယ်ကလေးလို့လှလို့တဲ့မောင်ဒေါင်းနာမည်ပေးတာနောက်အဲ့ဒီမောင်တို့သူ့ကြတော့အဖေကကြည့်ပြီးသူ့ရဲ့လက္ခဏာပညာမဲ့မဲ့ကောင်းဒုံဝင်းမဲ့ကောင်းသူဒီကောင်မောင်တုံးလို့နာမည်ပေးတယ်အတိရဲ့အေးဘွေအဲ့ဒါဆိုကျွန်တော်အေးမင်းကြတော့တမျိုးဗျမင်းကြတော့လည်းဖေတွက်ချက်ပေးတယ်ဒီလိုကမင်းကိုမွေးကန်ဒီအမေဘိုက်ကြီးနဲ့မှာနှက်တိသိဝန်းနာပါပြီးတဒိမ့်ဒိမ့်နဲ့နှက်ဘူးတာအဲ့နှက်ဘူးမင်းကိုမွေးလို့မောင်တိန်ဟုတ်ဒီကျွန်တော်နာမည်ကြတော့စိတ်မကောင်းကြပါဘယ်နော်ကျွန်တော်မောင်ဒွိဆိုတော့ဟိုကျွန်တော်ငွေးတာအဖေနှောင်းနဲ့မလို့မောင်ကြီးလို့မှဲ့တာလားမသိဘူးမသေးသေးနဲ့မေကိုမစော်ကားနဲ့တော့ဖေနှောင်းနဲ့မင်းနဲ့ဘာမှမဆိုင်ဘူးမင်းဒွိဆိုတဲ့နာမည်ကလည်းအဖေကတွက်ချက်ပြီးတိုက်တိုက်ဆိုင်ပေးရတာနာမည်ကမင်းကိုအမေကကိုဝင်ကြီးလို့နေစီလာစီကြီးမှလေအဲ့ဒီနေတော့ကြနေညဆန်းနာကြီးကျော်ဟိုဘက်ရောက်သွားရင်မင်းစနေသားဖြစ်မယ်ဒီမှာမွေးရင်တော့ကြသားဖြစ်မယ်အဲ့ဒါအမေကမွေးကန်ဒီမှလေအဖေကဘာနေသားဖြစ်မလဲဘာနေသားဖြစ်မလဲလို့ဒွိဟာဒီပွားနေရလို့အဲ့ဒီမှာမဲ့ဆန်းနိုင်တွေ့ကြတော့ဖွန်းသူမွေးချလိုက်တာမောင်တွိဒါဆိုရင်ကျွန်တော်နာမည်တွေကဂန္ဓမေနာမည်တွေပဲကိုကြီးဟဲ့ကောင်ဒီကလေးကြတော့ပြောပြောဒီကလေးဒီကောင်နာမည်လေးကြတော့လိုတိုက်ဆိုင်တာပဲလိုတိုက်ဆိုင်ဒီကနဲ့အိမ်မှာကူဒီကဝယ်နေမှာသူ့ကိုမိုးလို့ဒီကဟိုကားလာဝယ်ပြီးဟိုကားအဲ့ဆိုအဲ့ဒီကားနဲ့ကျွန်တော်နေရကိုရွှေတူပေါ့နော်အာဘယ်ဟုတ်လဲသူကကြီးတာဘောကွာအေးလေကြီးကွာလူတွေအများကြီးဆန်တယ်မင်းမနေရောက်ဆန်လို့အများကြီးဟုတ်ပါဟာအများကြီးဟုတ်သမားကွာမင်းလည်းလူနဲ့ကားနဲ့သွားရှင်းနေပြီမင်းတို့နာမည်တွေရှင်းပြရတာနဲ့ငါတချင်းတော့ဘေးရောက်သွားဘေးရောက်ရောက်စီပြရှာနေမရဘူးမရပြန်ပြီးနားထောင်ရမယ်နားထောင်ရမယ်မင်းတို့39ကောက်ရှိနေပြီလေမနေ့ကောက်တာဖြစ်လေတမြမသာစစ်စစ်အင်မတန်ညင်ညောင်းတာမင်းတို့ဒီနေ့လှူအားတယ်လေအစတဲ့ရဲ့ငါပြေပြေးပြီးမယ်နားဆွဲအောင်မြမသာရင်ကိုရင်ရင်မှုတွေကိုနားလည်းရောက်သွင်းနေတာနားထောင်နားဆွဲပါဘူးနားထောင်အမို့နားထပ်တီးမယ်နားထောင်နားမထောင်ရင်ထမင်းမကြွေဘူးနားထောင်ပြီးမယ်ပြီးမယ်ဝလဲတော့ပြောင်းရလားကွာ
ဆရာကိုကျွန်တော်မပြောင်းရဲပါဘာပြောရလဲမင်းကိုကားတိုက်ခိုင်းထားတာပြောင်းရလားလို့မေးတာဩမစီဆရာကြည့်လိုက်လေဆရာကြည့်လိုက်လေတွတ်တက်ဆရာရေးတော်ပေါ်တက်ဆရာရေးတော်ပေါ်တက်ဘာပေါ့လဲဘာပေါ့လဲဩမဟုတ်ဘူးဟိုနောက်ကြည့်မှန်းလည်းကိုကြည့်ပေါ်မယ်လို့ပြောတာဆရာနောက်တော့တော့ဟလာမင်းကတော့တော့မနက်ပါဘူးဆရာ။မနက်ပါဘူးဆရာလေအနည်း20ကျော်တည်းကဝယ်ထားရကားဆရာရဲ့ဒီလောက်ပဲပြောင်းမှာပေါ့ဆက်ရတဲ့လေကျွန်တော်ကဒီမှာလက်မောင်းတောင်ပြုတ်တော့မယ်လက်မောင်းပြုတ်တယ်ပဲမပြောနဲ့လေမင်းကငါလက်ကပေးထားတာတိုက်ရမှာပဲပြောင်းအောင်တိုက်ဟာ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 ကိုကြီးအားဒီနေ့တည့်ရပဲအဲ့ရပါမနေ့ရလဲကိုကြီးအားတည့်ရတဲ့အားရပါလဲဟိုမိမဆိုစောင်းလေးမှရေချင်းအခေါက်90လောက်ဆိုတာကျွန်တော်ဘုံမှာအဲ့ရလဲကိုကြီးအားဒီဆွေမျိုးသားကွာမျက်စိကိုနောက်နေတာပဲမိမဆိုမင်းတို့မိမနဲ့ပတ်သက်တဲ့ကိစ္စမအောင်မယ်ကျုံးမှာအလွတ်လွတ်ရင်ကျိုးစားလို့အထူးသဖြင့်မိမတွေနဲ့မဆက်ဆံနဲ့မရှုပ်ထွေးနဲ့ဒါနဲ့ဒါနေတိုင်းငါမှားတဲ့စကားပဲဟာကျွန်တော်တို့တက်ကတော့စိတ်ကြပါကိုကြီးအစိမ့်မချရတာသူဟုတ်တယ်လေဟိုမနေ့ကတော့ရုံးပါလေအမျိုးသမီးတယောက်နဲ့စကားပြောနေရီလို့မောလို့သူလေဟုတ်သလားမောင်တို့ထွန်းစွန်းသွားလာဝရာကိုကြီးကမင်းကငါပြောထားတယ်မလားမိမတွေကမရောက်ဘူးလို့ပြောထားတယ်မလားဟဲ့ဟေးနောက်တစ်ခါဓာမျိုးကြားလို့ရတော့လေခုံနေကရိုက်တဲ့ကြီးတဲ့ဒုံနဲ့တွေ့မယ်မင်းနားလဲလားဟိုနောက်တစ်ခါရဲစရာမလိုတော့ပါဘူးကိုကြီးကအခုချိန်ဆက်ပြီးတော့ကျွန်တော်ဘယ်မိမမှရောတော့မနေတော့ပါဘူးဟောဒီကနားမသားကြီးကဖြည်းဖြည်းမောင်းခိုင်းဟုတ်ရှုပ်မစင်သေးနဲ့ကောက်ရွှေ့စီရှာနေရခိုင်ဝုစုကရှာတယ်နိုင်မှာအဝိကိုအဆုံးမခံဘူးနည်းနည်းဆုံးမကြရင်ငါရောင်းစားတယ်မားရလားမလေးမောင်ဘေးဘာဖြစ်လို့ဘုံရတော့ဆောစီစီကျုံဝင်းနေလို့ငိုနေတာဒီကိစ္စငုံရိုးရတာမှမဟုတ်ဘူးညီမလေးရေဆုံးဝေးတယ်ဆိုတာကညာရေးမပြီးလို့အတိညာနေပါလို့အဲ့ဒါကြောင့်ကိုကြီးပြောတယ်ပေါ့လားညီမလေးစာမြန်းများဟာလို့ပြောတာအဲ့ဒါကြောင့်အဲ့တော့ဝေးတာကိုပြောတာမဟုတ်ဘူးချစ်တဲ့ကိုကိုတို့နဲ့ဝင်းနေရတော့ swimming pool နေရတယ်လို့ပြောတော့ဟာနေမောင်ကအဲ့ဒီငပုတ်ငတုံးနဲ့ဖြတ်ရမယ်လို့ငါပြောထားတယ်မဟုတ်လားဟဲ့မမမမဘာလဲဘာလဲဘာလဲကျွန်တော်လုတ်သွားမလို့ကျွန်တော်အလုတ်သွားမလို့ပါဘာမမရှိတော့သွားလေကျွန်တော်တို့ပွဲစားဆိုတာကအိမ်သားမှငွေလာတယ်ဟုတ်တာဗောမောင်လေးဟုတ်တယ်ဗောမောင်ကြီးပါကြည့်ပါမိုးလေးလေးမိုးနေအဲ့ဒါအိမ်မตายရတဲ့သဘောလေဘာဖြစ်လို့မိုးနေလဲဒုံးနဲ့ဝေးလို့တဲ့ဘာဖြစ်လဲဟဲ့အခုတလောကဘာပေါ်မှာမရင်ကြီးအကြီးကြီးလို့မိုးတွေကအရန်ရွာရေတွေရန်တက်ရှက်စင်းတွေသိပ်လက်နေအေးရောကျွန်တော်ညီမမျက်ရည်မြင်မကြအောင်အမထိပေးဟုတ်ပါဟင်ဟိုဂျဘူးငါတုံးဆိုတဲ့ကအိမ်မလာစင်းနဲ့နော်အိုးစိတ်ချမလာစရာဘူးမမအပြက်ပဲမင်းတိုင်းပဲမင်းတိုင်းပဲကို့အမကြောင့်ကို့သိတယ်မလားအေးဒါကြောင့်မမနဲ့ကျွန်တော်နဲ့စိတ်ချင်းတူတယ်လို့ပြောတာဟုတ်ပါမလားအေးနင်းစားဝဲဝဲမတော်ရဟေးပြက်ပဲပြက်ပဲကျွန်တော်တော့ဘူးပါကဝင်လာ။ရင်းနေလိုက်ရရင်းနေလိုက်ရောင်း။ဒုက္ခပါပဲ။ကျွန်တော်ချိစိတ်လိုမျိုးချလိုမရလို့ပါ။မျိုးသိလို့မရဘူးပြောလို့။မျိုးသိတာရောမျိုးချတာရောနှုတ်ကုတ်လုံးဒီဘက်ထဲမှာရှိတာပဲ။အော်ကျွန်တော်ပလာတာဝယ်တာလည်းမမဖို့လက်ဆောင်။ဘာပလာတာပလာတာ။ပို့ဘူးလေ။လူကျွန်တော်ဦးပလာတာသူမိမလေးခိုးရောင်းလို့ဝယ်တာတာမဟုတ်လို့ပလာတာဝယ်တာတယ်လို့ပြောတာကလေး။ပါတက်ကြီးလှန်မတက်ကိုမမကိုကိုယူပြောလိုက်တယ်လေခပ်ပြက်ပြက်ပဲလို့အေးလေခပ်ပြက်ပြက်ပဲပြောလိုက်တယ်လေလက်ဆောင်ယူတဲ့နေရာမှာပြက်ပြက်ပဲလို့ပြောတာအေးညောင်သားကောင်းအောင်စကားပြောကြအိမ်ကြီးအတက်ကနဲ့ပြောငါခန်းထဲမှာရှိတယ်ကြားလားကြီးဒီမှာမမကဝေးအမမဝေးမမဝေးအိမ်ကြီးကမပါပါဘူးချစ်တော့မဟုတ်တယ်ချစ်တော့တူတမကျောင်းပြန်ပြီကဲကဲကဲအဲ့တော့ကျွန်တော်မုံမိုင်းလားမုံဘူးမုံဘူးဟောဒီလောကကြီးထဲမှာဟောဒီဒုနီယာကြီးထဲမှာဟောဒီဘောကြီးထဲမှာကလျာဏ်နဲ့ကိုကိုတော့မလူခွက်ခွက်မခွဲဘူးချစ်နေမှာပဲချစ်နေမှာပဲချစ်နေမှာပဲညူဟဲ့ဝမ်းကြီးအရေးလေးကသိမ်းလဲသိပုတ်ခိုင်းလိုက်လို့ကတိုင်းအမေမင်းပဲသွားခွင့်ရသွားအောင်မှာပြင်းမင်းကအမေမင်းလေးပါလေအတော်ဆိုလဲတော်ပေါ့ဘူးကငါအမေတော်ခြင်းလို့လား
ဘာပြောလဲဟုတ်လေဟိုနင်းငါချစ်လို့အော်မာနင်ကနင်းလောက်ကဲအဲ့တော့ချစ်အော်လာချစ်အော်လာဘလိုဖြစ်နေကြတာလဲဘာဖြစ်မှာလဲသူကများဝိုင်းချက်ကိုချစ်လို့တယ်အဲ့ကြောင့်မှက်လက်သားလောက်ပညာပေးလိုက်ပြီမှက်တာဩဒီလောက်လေးပြောတာနဲ့ရက်ရသလားဟဲကတော့မင်းကလည်းကိုယ့်သားသားအချင်းချင်းနေမောင်နှမလိုနေမှာပေါ့ကွာဦးလေးကလည်းမိမမယူဘူးလိုက်ရှောက်ပြောနေဟဲ့ဒါဘာလောက်တာလဲဩမိမိသားဟာဟာကစိုးရတဲ့ကျိုးဝါလေးကောင်းချေကုန်ပြီအမေလာရေးစုကအားတော့မှာပဲအဋ္ဌိယခေါ်မိမာတို့လေနဲ့မြင်းလို့မယွမ်းပဲတွင်အဋ္ဌိယခေါ်မိမာတို့လေနဲ့မြင်းလို့မယွမ်းပဲတွင်ပဲ့ကန်ရလူနောက်စီရကိုယ်တော်ပါတတ်သည်ရှေးခါတော့ဝဲတိုင်းပါရနာဖြစ်ပဲ့ကန်ရလူနောက်စီရကိုယ်တော်ပါတတ်သည်ရှေးခါတော့ဝဲတိုင်းပါရနာဖြစ်သူယောနာလေးဒေဝီမိမယာသူတို့စိတ်မတည်ချိုက်သူတွေ့ရင်ဆင်ရသူတို့ဒီလန်ကြီးကိုမေးလို့လားဆုံးကန်သက်သွားသည်စိတ်ငါရစ်စက်ပါလားဘာဖြစ်ကုန်ဘာလဲဗာဟင်ဘာလို့လဲဖျက်ရကြရလို့ငါအိမ်မော်လာပြီးတက်ကြည့်တာဘာလဲကွာဟင်ဒီပစ္စည်းတွေမင်းတို့ကိုဝယ်ပေးထားတာကမ္ဘာကြီးတောက်ကိုလေ့လာခြင်းပါတယ်ဆိုလိုငါဝယ်ပေးထားတာနော်အခုတော့ကွာဘယ်နဲ့မြန်မာကြီးတောက်ကိုဖျက်ဆီးနေဒါလို့ဖျက်ဆီးဖို့မဟုတ်ဘူးကွာမဟုတ်ဘူးဘာမဟုတ်အောင်အဲ့လိုမဟုတ်ကြောင့်အစ်လို့ဟာအစ်အစ်လို့မင်းနိုင်ခင်မောင်ရယ်ဆိုထားတာဘလောက်ကောင်းဟင်ဘလောက်နွယ်နောင်းလဲရင်ချေးလဲခန့်ညားလဲတိမ်မွေ့အခုတော့ဘာရည်ရည်ရချေးရဘာလာနေလဲကွာဒါလည်းမလို့လဲနားလဲငါမကြိတ်ဘူးသာမျိုးလုပ်မယ်ဆိုရင်မင်းအိမ်ကဆင်းသွားဒီပြေးကကုန်းကပြန်ရောက်ပါလားမလို့ကျွန်တော်ပေါက်ပါပြီကျွန်ပေါက်ပါပြီဒီကတောင်းတော့ထည့်လိုက်ကျွန်တော်ဒီနေ့ဆက်ပြီးတော့ကိုကြီးမြန်တို့ရဲ့မြမကြီးတော့ကျွန်တော်မဖြက်စီတော့ကျွန်တော်နိုင်ငံတန်တဲ့လူခိုးချရောရဟိုရင်ချေးတော့ကျွန်တော် copy လုပ်လိုက်အဲ့အဲ့လိုလုပ် copy လုပ်လိုက်ဒါလည်းသိလွန်ခဲ့ရင်ငါလက်မခံဘူးဒါပဲကျွန် my promise okay ကျွန်တော်ပြေးပြေးလုံးဝမလုပ်ဘူးပေါက်တော့ကွာတော့တော့ရေးလို့ကျွန်အေးရဟုတ်တယ်ဟုတ်ကဲ့ဒါကြီးလားတော်တော့ okay my promise တော်ပါပါမျက်စိကို no ဘယ်လိုတိုင်းတိုင်းတာဟာဖြစ်ပေါ့အလုံးချိန်လိုက်တာဟင်ရုပ်ဆောင်ဩခိုင်းရည်ရမီခိုင်းရည်ရမီအလုံးချိန်ကြတာမင်းခွန်တိုင်းခွန်းနေဟဲ့ဖဲကြည့်တော့မအောင်ကြည့်ရဲဟဲ့ခွန်းနေလက်လာဆက်လက်လာအေးမွာဦးခွန်းနေမွာဘာလို့ရောချိန်ခိုင်းတော့ဘယ်ရကျွန်တော်ချိန်ရမ်းကြီးကြိုက်တယ်ဥစားချက်တော့ဝယ်မင်းဆိုတော့ဝယ်တော့ချောက်ဆိုတော့မချောက်ဘူးပါချင်းတော့ချင်းတော့မင်းပါဇက်မလို့ပြောထွက်တယ်ဒီဒီကိုငါရောက်အတွက်ချင်းတော်ကြီးထောင်းရင်ပိတ်တယ်ဘလောက်ကုန်မလဲပတ်သက်ဘလောက်ကုန်မလဲဒါကြောင့်မလို့စူးရိတ်တယ်ငါလည်းမင်းနဲ့တူရိတ်တာပဲစောင်းလုံးချုံရင်ပဲချင်းရလာခိုင်းမှလေးကွာဟင်ပြောသင်တို့တခန်းစီချင်းတော်တလုံးစီပေးရရင်ပတ်သက်တယ်ဘိုးဘိုးကုန်လားဟင်အဖို့ကုန်နေတာလေဘိုးရစားတော့လည်းကောင်းကောင်းမစားအဲ့တော့လည်းကောင်းကောင်းရဘယ်လိုလုပ်မလဲဟာကောင်းကောင်းမစားကောင်းချက်ပါလားဟာကောင်းကောင်းချက်မင်းတို့ရင်နာမဲအသားတွေစီတွေကကျမိုင်းနဲ့မညီညွတ်ဘူးကွာမင်းတို့ဟင်တီဗီကြည့်နေတယ်မင်းတို့ငါတီဗီအလကားပြတ်တာမဟုတ်ဘူးကျမေးဓာတ်ဆောင်ဟဲ့စိမ့်တော့အရွက်တွေကိုစားရမယ်အစိမ့်ရောင်ရွက်တွေဟဲ့လူကျိုးပြဒါမှမလို့မင်းတို့အတီးရွက်ကိုကျွေးရတယ်များများတော်တော်စိမ့်ပါလေဖြော့ကျွေးတယ်တော်တော်စိမ့်တယ်ကိုကြီးချက်ကိုမချက်မယ်အစိမ့်လိုက်ကျွေးတော့စိမ့်ပါလေကိုကြီးဆောင်ကြည့်သွားအဲ့ဒါကိုရေချိုးအမေရဲ့ကို့မှာလည်းသွေးရိုးရောဂါရှိတဲ့ဥစ္စာကိုမနေ့တော့လည်းအုန်းနှောက်ခေါက်ဆွဲရစားတယ်ညီကြီးတော့လည်းအမေကျင်းကားသေးတော်လည်းစားသေးတယ်ဆိုအဲ့တော့ဘလို့လုခံနိုင်ပါလဲမေရဲ့ကိုကြီးသာတင်မေကိုပြောမှာဟုတ်ပါတယ်သမီးရဲ့ဒီနေ့မှလေအမေကဘယ်လိုတွေးတောင်းနေမှန်းကိုမသိလို့သမီးမသိအောင်အဲ့ဂျိန်းကတိကျော်စောစားမိတာပါသမီးရဲ့ဟုတ်လေပြူးမေနေခင်းလာတော့သမီးနဲ့ကျမကြီးစီကသွားအောင်နော်ဟုတ်ရပါတယ်သမီးရဲ့တော်လေးဂျိန်းတက်တာသွားမှာပါသမီးနော်မသွားဘူးသမီးကလည်းစီကသွားဖို့လေဘယ်တော့မှခေါ်လို့မရအောင်အဲ့ဒါဆိုဒီစီလေးတော့တောက်လိုက်အောင်မေညာ
ทำยังไงอ๋อกูเลยที่มาอมีดรนี่มันก้าวเพี้ยนเลยลูกโอ้ยังว่ากูที่ต่างกันสิวตอนยุสาปุบไปว่ะอมีนี่มันก้าวเนี่ยลูกลูกลาลูกใหญ่ขนาดเราเปลี่ยนลากันดีว่ะลูกเนาะเอ้ยลิงาใหญ่ไปไหมงาเล็กสาดีเลยยี่ไปโอ้ตมีเย่ไปไหมอ๋อกูเลยที่มาอมีเลยกูเบียวไปว่ะอ๋อแต่เรานี่มันก้าวเพี้ยนเนี่ยอุตส่าห์เลยจะมาไอ้สิ่งนั้นตัวไหมสุราปนัวเบียวลูกเมียกูเบียวไปว่ะอุลี่อ่ะเขาด่าไปตรงไหนอ่ะนี่มันก้าวเนี่ยจะมาไอ้มุกเบียร์ก้าวตรงไหนเบียร์ก้าวมามาจะมาเนี่ยเบียร์จะมาเลยกูมาเว้ยကျမအခုအချိန်နဲ့ကြုံပါပါတိတ်ဆိုးပါရင်တော့ကျမတော့ပြမှာပါရှင်။အေးရှင်တို့အေးရှင်တို့အလူကန်နေတော့မဟုတ်ပါဘူးနော်မဟုတ်ပါဘူးခင်ဗျလာတောင်းတာပါ။ကြာဒီလိုပါဟိုကျွန်တော်တို့တာရဲသမီးရဲ့ကိစ္စလာတောင်းတာပါအဲ့ဒါကိုပြောတာ။ဩဟိုတာရဲသမီးရဲ့လာတောင်းတယ်ဆိုတော့ဘာတော်တယ်ခင်ဗျ။တားဖောက်ပါခင်ဗျတားဖောက်။ဩကြောက်ပါခင်ဗျကြောက်ပါခင်ဗျ။ဟင်ရောမောလာကြမှာပဲအေးလေးပဲစီစဉ်လိုက်ပါအောင်ပဲ။ကောင်းတယ်ညီမနဲ့အမတို့ဈေးတော်တာခုလိုက်ပြန်မရောက်ကြသေးဘူး။ခဏလေးတော့ဟာပဲရောက်ပါမယ်။ဟုတ်ကောဟုတ်ကဲဒီစားတော့အဆင်ပြေပြီပေါ့ဟုတ်ကြပါအထက်နေစကားမဆက်ဟိုတားဖာနေရောစေစားဖို့လာတောင်းရတယ်ဆိုဘယ်သူကဖေးဘယ်သူကတားပါလေတားတားတားပါခင်ဗျာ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 ဟောရောဟိုဖေးကနုပြီးဟိုတားနည်းနည်းရင့်နေတယ်နော်ဟောဒီလိုပါတားတားအလုပ်ချောင်းတားအားလို့လူဝင်လိုက်ကြံသွားတာဩတားတားပြေရလေတားတားရှာကြည့်တော့ဝယ်စားနေတာဒါကြောင့်တားတားပြေပြေနုဟာဟိုဒါနဲ့ကျွန်တော်ညီမကိုလာရောက်တောင်းရနဲ့ရည်ရွယ်ချက်ကလေးသိရတယ်ဒီလိုပါခင်ဗျာဟိုကျွန်တော်တို့နှစ်ယောက်တော့အနီမျိုးတက်လာပြီးတော့အလုပ်လုပ်တာအနည်း20လောက်ရှိပါပြီခင်ဗျာကောက်တာပေါ့ဒါပေမဲ့ဟိုအလုပ်ကိုဘလောက်ပဲကြိုးစားကြိုးစားလုပ်ပြရအဆင်မပြေဖြစ်ဒုက္ခတွေရောက်နေတာ ਨੇ ဟိုကတ်စားဒီကတ်စားဟိုကတ်နေဒီကတ်နေ ਨੇ နောက်ဆုံးဖုံးကြောင်းတော့လက်မခံတော့လို့ပါခင်ဗျာဟိုကျွန်တော်မေးတာကကျွန်တော်နှမကိုလာရောက်တောင်းရနဲ့ရည်ရွယ်ချက်ကိုမေးတာပါဟုတ်ပါတယ်အဲ့ရည်ရွယ်ချက်ပါပဲဟိုနေ့လေအကူကြီးရောဒီမှာအိမ်မန်ယာပိုင်နဲ့ဆိုဟိုအကူကြီးညမလေး ਨੇ ကျွန်တော်သားနဲ့နေရာချပြလိုက်လို့ရှိရင်ကျွန်တော်တားဖတ်နှစ်ယောက်နေစာရေးအဆင်ပြေသွားမလားလို့ပါခင်ဗျာပြန်လိုက်ရပါပြီပြန်နိုင်ပါပြီခင်ဗျာခင်ဗျားတို့နှခမ်းပဲ့ချင်းလာပြီးမီးမှုတ်တာကိုဓမ္မကျုံနှမကိုကျုပ်ကတင်တောင်းတင်တယ်ကြကြနာနာဒီလိုလူမျိုးနဲ့ပေးစားမှာကပြန်ပါတော့တာတာလို့ပြောတော့တာတာရင်ထဲမကောင်းဘူးတာတာရင်ထဲမှာလေတခါတော့ကဘာကြီးမီးတောင်းလို့ဖြစ်သွားတယ်စိတ်ညစ်တာကဒါကြောင့်ตาเอี๊ยดตาตาตาพี่ตาเนียนๆตาเนียนๆจั่วมึงนี่ว่าอีตาเว้ยฮะกูเส้นหน้าเลยเนาะโลกนี้พังไปกูกว่าเอ็ดซียาขอไม่มาโรดีဒီတရှိမှုဖြစ်စီရမှာမဟုတ်ဘူးဒီတရှင်းစာသားလေးထဲမှာဘလူတန်စနေအထက်ကြီးကောင်းလဲလို့ကျွန်တော်ရှာကြည့်ရတယ်တန်စရာကြည့်ရဘူးဒီကောင်ဖြစ်စီရရဲ့ဆိုင်တော့မင်းမဆိုးတော့ဒါပေမဲ့ဒီတရှင်းဟာမြမမူမြမဟာမြမအတန်နဲ့ပြည်သူတွေရဲ့နားထဲမှာဆွဲပြီးသားခြင်းဖြစ်မင်းမတူနော်ဘယ်လိုလို့လို့မင်းတို့မတူအဲ့တော့မင်းဂီတသမားကောင်းကောင်းတယောက်ဖြစ်ချင်ရင်တော့
ကိုပိုင်တန်စင်နဲ့ကိုဟာကိုရှာခွေရေးဆက်တိကုံးမှာနော်တချင်းကြီးတချင်းကခစ်ပေါ်ဒေဂီတာကာလာဘောကျေးလက်ဒေတာတချင်းနေဟာတို့မြမရူးရအမှုဖြစ်နေမင်းတို့လူငယ်တွေထိတ်သိမ်းမှာမြမသာမြမဂီတာမင်းတို့လေးစားပါနော်အေးကျွန်တော်သဘောပေါက်တယ်မင်းအေးသမရိတ်ရပြန်လာဘာလဲလာလေကွာတော့မြင်းတဲ့တိုင်းပဲလေကွာဒီမှာပထမရှင်ရတော့ကြည့်ဒုတိယရှင်ရချင်းမအိမ်မဝင်ရတဲ့ဝက်နဲ့ပဲရလည်းရှိသေးတယ်နော်ဒီကွာမင်းတို့ကချမ်းတော့စားနိုင်တာပေါ့ဟာစားနိုင်တာတော့မပြောနိုင်ကောင်းရေနော်မနော်ချက်သုံးကောင်းဒီချုပ်တွေတောင်းပန်တွေကတော့ကွာခွေးကျွေးဖြစ်တာပါဟာငါတို့ဒီကောင်ကကွာရေဟုတ်တယောက်ချမ်းစီစားရလေပိုးတဲ့တစ်ချမ်းကတော့အိမ်မကားမောင်းတဲ့ဒရိုင်ဘာတာကြီးကိုကျွေးတာပါဟာငါတို့ကမင်းတို့ကဒရိုင်ဘာလာလို့ရှင်လာပြီဩတာကြီးလောက်ထက်တဲ့ကမင်းငါပြောပေးမယ်လေအဲမင်းကလိုင်စင်ရှိတယ်နော်ကြည့်ရအောင်ကွာအေးဟုတ်ဟာငါသွားမယ်哦毛丁子也变了你嘿哎哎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 哎都吃来的，都干嘛的？这道鸡啥嘛？哦，没里没有排里，没哪里排别，老总别别没的，喏。看你做，没弄得到多少呢？为什么？这吃了，喏。哎，这吃了我，没弄没干啥，喏。我那个，那把吃掉不要，吃里把里不要，那吃够呢？你要吃下加嘛？一股提开地的，吃小啥没弄？俺表啥也没啦，干啥？干？那不要吃毛药股，现在就来，好啦，哎呦。跟住先敲窗子的，免得等我掉敲。一挨冻了，那敲住的，我再把敲住来，好了。喂，这老牛都说话，掉了敲东阳，那个我那敲阿江，但一直敲住了，敲江公园里，过去多高？嗯，我才没回上面的。啊？啊，过去了。俺都别搞我们那个。啊，还过去了？哎，我别搞我们嘞。俺小时候都没来过我们。好个，没白给咱有。我说嘛，就那没。แต่ดันนี่ไม่ก้าวขึ้นนี่ลูกเออตันญูก็ยောက်ล่ะกูอีด่าเออจนพุ่นน่ะไปหลอกไปฮะอเมผิดล่ะเว้ยกัวตั้วมาบ่ตั้วมาบ่กะซ้อๆๆโหตะบัดบ่บ่กูนี่ก้าวมาเปียนล่ะเนาะโอเคเจื้อซุเจื้อซุว่ากูยောက်เออจนตั้วแล้วกูเจื้อซุกะซ้ออเมไม่อยากตะบี้อ่ะดีกว่าวันเดียวเด้ไม่ถูกเด้เนี่ยมาแล้วพี่เอเมเนี่ยแหละแย่แหละนี่เล่าเลยไม่ได้กลัวมาบ่อูเดียวบ่เอ้ยอมิมิยอวันจิงาดีบ่าวเดียวได้หลุลงเนี่ยมาแล้วลูกหากูเดียวลงชื่อบ่ได้เด้อ่าญูงายังคงขอซ้อมมาบ่ไอ้ยังคงอยู่ได้ขึ้นมาอูญูมาเลยดีบ่าวไปเด้ออมิก้าวจัดตอนได้ดีมาไปสิ้นนี่จินนะเปียวยามมาอีเบ่เลยนี่ลูกไปยาบ่มะเลยเปียวยามมาเนี่ยมาบ่เก้วิโอมองจังตะคาเด้ไอ้มาอักแกมาดิเสียช่องๆไปเนาะเสียช่องเม
真正的毛龙马鬼呀！毛龙，哪吒，哪吒一个，哪吒一个，你等我两米，快快快来来，大虎，大虎，你妈大虎，好鬼不？哎呀，古龙古龙古龙马鬼耶！啊，古龙呢？哎，你那古龙来了，古龙来了不？还搞没古龙来不啦？毛龙马鬼耶，我跟你有拉住呀吧？哦不，把拉住，没古龙了吧？没古龙也古龙来，古龙来哟！毛毛个咩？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 毛毛嘞，毛毛嘞！来来，都用我们的声音写没？哥呀，哥呀，都我妈耶！老老妹，我这个啊，过来，过来，过来！来来来来，大哥们，哼，妈，哎妈，哎妈，你来，喂，喂都，好。喂，哎呀，啊，毛叔，对呀，你昨晚住的哪间屋了？啊，住哪间？住哪间？人家说嘛，没叫我操你话呢。啊，旁边都来。哎呀，我这后面看你那边，别是有啥子老强了那边，光人家别是过么多么呢，对面人家别是可开呀的路。我就看你来，没好吧？我看你。你老好吧？看你过来，我看你可开呀的。啊，好不听嘛？我看你妈来见你，看你态度来了，听嘛不？他妈！叫你妈个，忙动手来搞我，动个那大药水偏手路变那边，老我大药水没修变那边，哼，还明年我也没了，还明年可开了吧？手里的拉货了，也是来的瓜们，那我就留下多了。哼，叫了不要了吧？我啊叫了，苗苗老呢？我妈苗苗老呢？没，好马龙啊，这一批啊，面龙啊，来来去去的好面龙，白啥子好油？那可高上不？有回来的哪有把那可买个？啊，老妹妹啊嘛，爹爹好多回来了嘛，对啦。那这口水也是看我等的耶稣面供汤吃的没？那可那看你们爸们办，再加到你厂里。我的哥，有多一点精神光，面子我当然立即不光了。厉害吧，老姑爷？哦，面子这些嘛，起码都有我光面。哎，我的伙计，哎着哩。我那员工多少嘛？苦过一感冒呢，哎呦嘞，妈溜好多嘛。但咩，我明天溜了来了没有？我家里养伤没来没有？啊，姑爷嘞，这把嘛，你妈来也没跟你表嫂。哦，你讲干不嘛弄啊？要家里溜干啥的啦？哎。你老公还没弄来不？哎呀，哎呀，好大不？我别买点，你这边生意又不能大了嘛嘞。嗯，哎呀，来妈妈嘛不呢？喏，像我样故意阿龙事情没没，哎妈，拉盘的钱没没下来，是的，喏，哎，这回到几了不？第一这边那骗嘛？啊？这边你骗没？哎不。天天欧美都看呗，给么尿乌么尿乌，那么尿老贝没？喂，哎，喂，猫来呀？哈，来了，被猫进来不？啊，猫猫，六六，我后背又没用太多钱嘞，我西背又没米要，西背又没用太多钱嘞，我后背又没肉，那我不留了猫嘛嘞？嗯，俺来好着，不，这种猫那猫人来个。但是你刚才就能上眼睛啊，一来背，我嘛毛呢？现在就能毛呢，两口子都杀住啊，那种面不拉住老毛，多的啊，多不稀的。姑爷不生气，但是在感情里不会有这种毛呢。不会不管，不会不，哪里了？哎，老丹木鸡的必须有，不会不。哎，老丹木鸡哪里？到家身体嘛叫啊，喝露吃嘛叫啊，地露难嘛叫啊。啊，哎，喝露吃多嘛叫啊，身体多嘛叫啊，丹木我的鸡嘞，比如。哎，你个干部的大人，你没耽误，喏，你干不了高，明天来试下嘞，我阿六个必须在电路呀。哦，大一遍了，哈哈，没我啊。对哦，哎，讲了，那不对吧？哦，这哪年来的？哪年来的？好，好嘞，喏，幺妈嘞，没走我了，苗里没去呀，可了。哎。都我跟他说话里面，那你应该就能约住我。
没事，没事，我。啊，你，你嘞？我对的。你别干停。打的个的。打动。啊，打动的，古罗阿龙啊，打人牛了以为不变。讲你的，打古动的。对的，对的。啊，打动嘛好玩了哟。啊，古罗阿龙也骗那边，乌天乌白骗那边。好嘞，好嘞，你也偷天乌。对啊。เขาไม่จะทำอะไรเนี่ยเขาบอกว่าเป็นอะไรอู้เดียวอู้ดอมเขาบอกว่าโอ้ถ้าด้วยเราบาลเราบอกว่าตัวเป็นอะไรอู้ชู้หมาอู้หมาอะไรสักอย่างเป็นไงช่วยเลยเนี่ยเฮ้ยเจ้าหนิเจ้าพี่ยอมไม่ยอมลูกชายนี่อยู่ตัวเราหรือน้องจันนี่เจ้าทักกี้ไม่ยอมไม่ขอตัวเฮ้ยเฮ้ยโอ้ที่นี่ฉันเอาลงตัวเราฉันเอาเนื้อแก่เราเนี่ยเอาลงเลยมาเจ้าพ่อยานี่เลยฉันเอาส้อมเลยจ้ะเนาะส้อมเอาลูกชายนี่จะเอาลูกยามาแล้วก่อนยานี่เ
妈，你关起，你别说进去你了。叫俺妈回来，你没有吧？小妹子，你出来收银，收嘛呗。俺俩找我姑娘要，俺俩不，我这还有人要，谁天天让俺姑娘跑你呀？来接冲呀？让你我这表他们来拉我们。啊，没动你，俺爸老表，今天没买来看呢。 我不要了，你把我走路忘记了，我走，你把你要不我忙你啊，我走，我你哪能忙？我要看到你光了。啊嘿，小队，小队，哦，哎，谁啊？那太你，要不得，不要不得，太忙，太闲，不太忙，我老人家干嘛不拉不？哎，拉不拉不着拉了不？下班开的去，开上去吧，没有不啦，他妈的呀，去了去，妈妈来呀。 嗯，妈妈，他明年呢没不要吧？我关心，关心。哎，明年关心呢，不得不要了。爸妈，你让我帮忙不要了。大妹妹，都让俺他妹妹追呢，不？呀，都让俺他妹妹追呢，不？没俺俺老子妈妈老俺追了，喏，好了喏，该谁呢？让我不要了，六十一干我不要了。啊嘿，多不啦？多不。那不要啊？一家的吧的。 妈，没嘛的吧？小些他那么讲，没嘛那不得比着俺毛奶说了，我没对的，喏。没对吧？我俩，爸比罗没嘛毛奶的呀。爸比罗没嘛毛奶来说了个，毛了。啊，他是毛奶来的呀，屋里有银子，别多给他留了呀。哈哈哈哈哈。吃的，他看嘛没吃不？好的，好的，毛奶吧。好的。 我，我你妈来，我他妈没追我走，你妈来我妈他没走啊妈嘞！没嘞，都没追了吧？这，把衣裳给啊！哎，这把布呢？我呀，你妈来，我今天回去嘛。对呀，他没买，考卷嘛，黑么办了的，古呗。哈。我，你妈没来，你来多少？我他妈多少来给你弄了古呀？啊，你这没买不了票，跟哪跟哪来着呢？哦。 我呀，爸，对了，你们包你呢？你还不让亲戚人们来过夜了？啊，你带没呢？你带没呢？我可哪可哪拉你了？大爷，哦，大爷，哦，哈，大爷，过来，哎，哦，大概马拉子不拉住了，把给咱去了嘞？好了，你来是拉的瓜？哦，爹，今天你要来那段，那看我拉没来不呢？啊，不，没爹要来那段，拉没来，没没拿我们去夜路。 嗯，真的没拿吧，别那个，没拿我，俺姐奶奶的，碰见我都背过，面露脸的，好脸不晒的，这他都会，还叫俺们姐，包包写下代表了，怎么样？来看那了，哇，你嘞？来，你来聊聊，怎么样？我那我那么多，我忘记，那没有忘记，哈，变啥味？我讲的，变过也没来的，啊，好，过来嘛，要加啥的？啊，好了嘛，就我们别的物业，要来问你来着。 没变不了呗，好不啦？哎，哥，这自家的表都搞了，俺我多来我们。啊，好的。不，老汉，我老是有姑娘，我一生有男的。对呀，都没有。俺也蛮稀的，你一个俺是老养猪猪的，以为。爸养猪还来过耶。哦。
อยู่จองๆนี่ลูกเปล่านี่ล่ะจุนจานจุนจานจุนจาผมมาเดี๋ยวล่ะเนี่ยดูเตรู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 อ่าเฮ้ยเอาดิอืมเพลือผิดล่ะแหละกว่าหึเพลือผิดล่ะแหละสรอกอ้าวนี่เลชิวลาเลตาอ๋ออ่าฮะมาดูเลยจริงๆเอ้ที่ลูกว่าเลยตังค์ไอ้เลยสมิงลาไปเลยเหรอเอ้เหรอเอ้เหรอฮะเฮ้ตาอะไรวะล่ะอ่าจะมาเช่าบ่อูยะอืมเอรันโนบูใช่มั้ยชิ้นสวยอะไรวางาปาล่ะลูกเอ้ยออทานิดเดียวอะไรโนจะมาบ่าวอูยะบ่าวบ่าวโอเคอ้าหมดเลยบ่าวอูยะอ้าหมดจอกจ้าเลยมั้ยทีนี้มาตะคู่ละชื่ออ่ะวะบาเลยสออติดิวเนาะเอ้วางาตะคู่ป่ะไม่บ่าววางาป่ะเนี่ยบ่าววางาบ่าวอูยะตะคู่แท้อะไรเนาะปาวานาปาไงกูได้รู้แล้วล่ะเออๆๆกันเออมึงเปิดอะไรเออเอ๊ะงาเปิดอะไรไม่เฮ้ยป่าวดิป่าวอะเฮ้ยเฮ้ยดำกูเจอดีไอ้น่ะกูได้ดีเหรอเออดีนะฮะแล้วแล้วแล้วกูได้จนเอากูเลยด่าไปผิดบ่ผิดว่ะนะเอ้อวัยอยู่เปลี่ยนตัวล่ะกว่าแกเม้นบาลาแล้วล่ะจนกะซ้าหลุกะซ้าหลุกะซ้าจริงตัวเพ้ไว้ชื่อเนี่ยตัวเสียตัวหาบ่อู้ไอ้เพ้ไว้กะซ้าบ่อู้โหมะเนกอ่ะกูยัดมาไล่เด้ดิโหอลุบี้ก็มาลุ้นหน้าก็มาเด้กูเนี่ยตะดู่อยู่ดิเนี่ยซ้อเด้กูตาลี่หีเนี่ยจนเนี่ยอ่ะซ้อมุล่ะซ้อมุมึงดีอยู่ไอ้มาเม้นซ้อมุหลุโหเอ้แกลาๆๆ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 เนี่ยดาเอียชีซอปิโซละยมะดิยมะดิยมะดิไม่ไปหรอเลยอ๋ออฉินโนก็กันซะแม่ปอกหรอเฮ้อฉินโนก็กันซะแม่ปอกတော့หมูหมองดงลูกเองมาดิกองนี้เดียวย่องนี่ดิเด้ยมะเยอะอะบ่ผิดเลยลูกให้บ่ผิดอ่ะมะเนช้อๆลาๆเลยซอมันบ่ได้จิจินน่ะบ่อ้าวมะเยอะเลยบ่ได้จิจินน่ะแหละอ้าวญมะลีอ่ะเลยกวยแค่ตาเว้ยอ๋อมัมมายี่อ่ะดิเงยๆตรงอ่ะน่ะไอ้ซิลูกช้อๆลาๆกองนี้ดิไม่จิกันอะคู่อูอเปียวยี่ผิดเนี่ยล่ะบ่ညီမလေးနဲ့ဒုံးလို့လို့ရဲရဲတင်းတင်းနာခင်မင်းခဲ့လို့ဆိုရှင်မမပဲအခုလိုအပြိုကြီးဖြစ်ပါနဲ့ညီမလေးရဲ့နော်မမရလဲဒုံးနဲ့ဒုံးလို့ပြောမှဒုံးကိုသတိရလိုက်တာဒုံးနဲ့မတွေ့တာလဲကြားလိုက်ဒုံးလည်းလွမ်းနေမှာညီမလေးဆိုရင်အဲ့လိုဆိုရင်ညီမလေးရဲ့ဒုံးကိုတွေ့အောင်မမရဲ့ချောထဲလာတဲ့တငယ်လေးကိုသွားပြီးလေ့လာအောင်လေညီမလေးတာကြည့်မယ်နော်အေးကြည့်ပဲကြည့်ပါတော့ကြည့်ဟမ်ဟိုဟိုဟိုလေအမလေးမောင်လေးမင်းနမဘာဟိုစကားလေးဟဲ့ဆိုစကားလေးမောင်မူပိုင်ရှင်စကားကိုကြည့်နေတယ်ဆိုငါ့ကိုပူဇာနေတယ်တော့မောင်မူပိုင်ရှင်လည်းမကြည့်ရဘူးမင်းမူပိုင်ရှင်လည်းမကြည့်ရဘူးလမ်းမှာတော့ကြဒုံးမူပိုင်ရှင်နဲ့တွေ့ပြီးတော့တန်ရောစင်ပြန်ညှိကုန်မယ်မသွားရဘူးပဲမကိုရတယ်လေအလကားနဲ့ဒုံးဒုံးနဲ့ဒုံးပဲထိခိုက်ပြီးပြောနေတာပဲတော့ပေါ့နေကိုရပါလို့လေကိုရမနာဘူးပဲရှောက်ပြောနေအဲ့ဒါတော့စိတ်နဲ့တင်းမှာမနေချင်တာအိမ်တော့ပြိုတော့မှာပဲဟမ်တွေ့တယ်မလားတွေ့တယ်မလားနည်းနည်းလေးမှပြောမခံဘူးနည်းနည်းပြောတော့နဲ့ဗဇက်နဲ့မထုံးရတော့ခြေထောက်နဲ့ဒုံသွားတယ်ဟမ်ဒုံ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 နဲ့မင်းရလေကွယ်စိတ်ဆိုးပြီးဒေါက်တုံးနဲ့သွားမှာတော့မြည်ပါဘောကွာမမြည်ရဘူးဘတ်ဘတ်ဘတ်နဲ့ကိုသွားရမယ်အမဆုံးမနော်အမအမမဆုံးမရင်ကျွန်တော်နေရင်ရိုက်ပြီမယ်အာနေစားမအောင်မင်းရဒေါသကြီးငါညီမငါဆုံးမမှာမယ်စိတ်ဆိုးပြီးသွားဒုံလုံးမပြီးလို့ဘယ်လိုပြီးရငါတော့စိတ်မပြေကွယ်အမ तू စိတ်ညစ်တာလဲဒုံဒုံနဲ့ဟမ်အဖေနဲ့မေအဖေနဲ့မေအမနဲ့ညီမမွေးသွားတယ်ဟိုကောင်းနေလို့သာအထီးကြီးပဲမွေးသွားလို့ရတော့လေမြမလူငယ်လက်ရွေးစင်လို့ခိုးပြတ်နေနိုင်ပါအခုတော့ဘိုင်းကြီးဘိုင်းကြီးဘိုင်းကြီးရဘိုင်းကြီးအာဟေးဟာဘိုင်းကြီးမလို့လို့လားဟေးမင်းတကယ်လာခေါ်ရလားကျွန်တော်တကယ်လာခေါ်ရလေဗျာမင်းကပုံပြောတာမဟုတ်ဘူးတကယ်အားကားလုံးပါလို့ရလိုက်ကောအပေါ်မှာအိတ်နေတယ်အပေါ်မှာလားအေးဟဲ့ဝမ်းကြီးဝမ်းကြီးရောက်သွားပါအဲ့ဒါကိုခေါ်နေရော
ไล่ไหมอ่ะกูเล่นตากี้เบลไล่มาเลยฮะจนเราลุงเงี้ยน่าช่างไม่รู้จักเบลเนี่ยงาไม่ได้เน้นๆเลยเว้ยจีอ่ะเนี่ยตู้งาเปียวๆอยู่ว่ะพี่ตู้บาวานาปาเลยตู้วานาปาเราเอาหงาวานาปาไหมแล้วช่างไหมช่างกูใส่กาสิงาสิฮะเราจะต้องเอาเปียวป่ะต้องไหมถ้าพี่จนเราฟูชูยอป่ะอ่ะอ่ะไม่เอาทั้งไงไหม ก็เขาไม่ตีได้เดี๋ยวจะได้เอามาช่องว่าตัวสูงเลยล่ะอ่าต้องไปยาเดี๋ยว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 เดี๋
ไปแล้วล่ะไม่รู้แล้วชอบน่ะอยากจะไม่เซ็นเอาเจ้าดิเนี่ยตูเนี่ยเลยเปล่าล่ะกว่าเอาเจ้าสั่นๆตีอ่ะแล้วยุ่ยจริงๆเลยอ่ะอะมุหลาไม่น้องเลยอ้าวนี่ไม่เปล่าไอ้หนูไม่เปล่าอูจริงๆเปล่าป่ะแม้แต่เงินๆนี่ก็จะจีต้อมมันเสียพอล่ะอีกอ่ะปอๆอีกอ่ะทับทิศน่ะเลยป่วนเลยเปล่าเลยเอาล่ะไม่ตีนโหลมีโหลไม่ลงนะแม้ไม่คันน่ะกูนี่แหละไม่งารู้เซ็งกว่าหละนี่ซะมาป่ะเซ็งเนี่ยดิคันน่ะกูตีโห
ွဲနာမည်လူကြိုလင်းကွာဗျာအာဘယ်ရတာဟုတ်ပါလဲကွာလူနာမည်ကြွဲကြိုလင်းကွာဘာဒီလာပြောနေအမလို့လေဒါစကေလူနေရမှာဟိုတို့အသေးပြောတော့ဟိုကအန်ဒိတ်လာမလို့ဟေးအဲ့လိုနာမည်ငါတို့ဟဲ့လိုတစ်ချက်ထောက်လိုက်ရင်မှောက်သွားမယ်နားလဲလားတိဟုတ်လို့လောက်ရဟုတ်တယ်အာဟာဒုံးလေဒုံးလေကိုမကြီးဒုံးရမင်းသားဟုတ်နော်ဒုံးဆိုတဲ့နာမည်ကိုဒုံးကလေးဖျက်သွားပြီဒါလေးလာမပြောနဲ့အခုဘာလို့လာခိုးရမလဲမခိုးပါဘူးဟာဟုတ်ပါဘူးခိုးတယ်လို့ပြောဟာမခိုးဘူးဒုံးတယ်တွေ့တယ်မလားနော်ဒုံးတယ်တွေ့တယ်မလားဟုတ်ကဲ့တွေ့ပါလေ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 အမားတို့အကိုကခိုးခဲလို့လာခိုးတာလို့ပြောရင်ဘာမှမလုပ်ဘူးပြောပြောပြောမယူပြောမောင်မောင်လေးကခိုးခိုင်းတာပါအေးဖြစ်နေဖြစ်ရအဲ့ဒီတိုင်းဖြစ်ရမယ်
တော်ပါတော့နော်အားလုံးသွားပါမယ်ရိုင်းတော်လို့ဒုလိုက်ဖို့မယ်နော်ဒုလိုက်ဖို့ဒီဘက်ကဒုလိုက်ဖို့ရရအောင်သွားဟိုဘက်ကလည်းရှင်းအောင်ပါသွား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 အဲ့ဒီဗလာမင်းတွေတွေ့ပြီပေါ့ကွာဟာခေါ်စမ်းရဲမောင်ရှင်းရမယ်ဒီခေါ်စမ်းဟာမျိုးလို့လို့ပဲရမလဲကွာဟဲ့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 ဗလာမင်းနေမိုင်းညိုလွင်ဟောရတာကွာတော့ရောက်ဝိုင်းခေါ်တော့တော်တော်ခေါ်တော့မောသေးရဲ့ဟာဟမ်လာသေးဦးလားဘာဖြစ်လဲဘာဘလို့ဖြစ်လဲဟိုကြီးဖြစ်လဲဟာမောကြီးမောကြီးဘာဘလို့ဖြစ်လဲမသိရင်ဆောင်းဟမ်ဘယ်လိုဖြစ်လဲဘာလဲနဲ့ဘယ်လိုဖြစ်ရမလဲဗျသခိုးကောင်းဆောင်ကြီးရဲ့ဟမ်ခမရဗျာဘယ်နဲ့မင်းကလေးတွေကိုခိုးခိုင်းရတယ်လို့ဟဲ့ပွဲစားလို့အဆင်ပြေဘူးလားပြေပါတယ်ဘာလို့မပြေအောင်လဲပြေရမှာအလုံးနာပဲမပြေလို့ခိုးခိုင်းတာဗောအခုကြောက်ချမ်းနေမှာလာပြီးခိုးတယ်ခမရမာနဲ့ခမရညီမဟုတ်လားလာပြီးလာဖို့လားမဟုတ်ပါဘူးဟိုမောင်မူပိုင်ရှင်သွားကြည့်တာကကိုကြီးရဲ့ဟာအဲမောင်မူပိုင်ရှင်ကြည့်ရမို့ကြောက်မူပိုင်ပစ္စည်းကိုလာခိုးတာကြောက်ရိုက်မဲ့လုပ်ပြီးမဲပြီးခင်ဗျားခိုးခိုင်းခိုးရတာပါလေဟင်တင်းငေါငေါရုပ်ကောနော်တခိုးကောင်းဆောင်ရုပ်မြန်ရသာတာတဲ့တခိုးရုပ်တခြားစီတန်းဟမ်မျက်နာဟောလေမှန်ချောင်တခိုးရုပ်ဟာဘယ်ဟာမှန်ချောင်တခိုးရုပ်ရမှာလဲကွာတခိုးဘိန်းစား AIDS ဖြစ်ပြီးဝမ်းရှော့ထားတဲ့ရုပ်ရုပ်ကလေးတနာကမနဲ့တနာကမတခိုးဟင်ဒီတခါသိခံလိုက်မယ်နောက်တခါဆိုရင်လေအကုန်လုံးရဲစခန်းကိုပို့ပြီးတော့ပိုင်နေကျွလုံးမှုခိုးမှုနဲ့တရားစွဲမယ်တခိုးလက်ခံခမရပါဖမ်းမယ်ဟုတ်ခမရပါချွတ်ထည့်ပြီလာကုန်ပြီဟိုးရီတခိုးဝမ်းချော်ယူသွားမယ်အေးပါမင်းကဝင်းချုပ်ပြီးပြောသွားနော်ဟမ်ဘလောက်ရှက်ဖို့ကောင်းတာလဲငွေကြေးစမ်းပြောသွားလိုက်တာဟမ်ဘာသာလို့ကြာရဲဝဲတို့ထိတ်ပြောပြန်ဟုတ်ဝမ်းချီစီသွားမလို့မရှိဘာသာလို့အိုးနောက်နေ့တွေမှာဟိုဘာကစားနည်းအစ်တွေကစားရင်ကောင်းမလဲလို့အသွားတိုက်မယ်မလျှောက်ဟာမလျှောက်အဲ့လည်းမလျှောက်တော့ဘူးမနေ့ကမနေ့ကလမ်းကျတော့ရံပြစ်ပြီလေတိုင်ပိုင်ထိုးခံပြီးနားနေပြီမသွားတော့ဘူးထိရောမနိုင်နေတော့တော့မလျှောက်နဲ့အလုံးပြောဟိုအခုတခါအကိုလေးတွေ့မကစားရတဲ့ကစားရင်ကိုသွားတိုက်မယ်ကဲကစားမှာအမကစားရမယ်မရှိဘူးကငါမကစားရတဲ့နီးရန်ကသူကရရတယ်ရှန်ကူမီရတယ်ချမ်းမူရတယ်ကုံရတော့21မင်းပါကစားနေစက်တယ်မဟုတ်ဘူးအဲ့ဒီကစားနေတခုမှမဟုတ်ဘူးအခုကဘောလုံးကံမှာဘောလုံးကံမှာဘောလုံးဘောလုံးလုံးလုံးလေးပဲကြည့်အာမြင်ရတယ်ကံတော်ကိုပြောနေအောင်မင်းညှိုးလိုက်ဝင်တန်းတိုးရောဝင်းအောင်နာမည်ကြီးရနော်ကြီးရမအောက်ကထွက်သွားဟုတ်ကိုလေးကြီးတင်ပေးလိုက်တာလားရလားအာတူနာကဘောလုံးသွားပြန်ကြည့်လို့ရှိရင်ဘောလုံးမဲ့သွားကြည့်လို့ရှိရင်ငါအထူးတန်းပွဲကြီးနေကြည့်ရတယ်ဒီကောငါအောက်ကထွက်တော့သွားဘောလုံးမဲ့ဟာကိုလေးတူရဲ့နောက်နေရံကြာမင်းငါကြီးရတော့ပါအခုချင်းစရဲအောင်က16နဲ့အောင်လူငယ်လေ16နဲ့အောင်ကပြန်လာစောစောတိကျတယ်တိကျနော်ပိုက်ဆင်မှုလေအဲပိုက်ဆင်မှုဘောလုံးမဲ့ကြည့်ရပြည့်တဲ့အားလုံးတိတိရငါလည်းတိပြီးရောအားလုံးတိရလေအဲတိရလေကိုလေးတူဘာဆိုင်လို့လဲဟာဆိုင်ရင်ဘောလုံးဝင်ကန်လာအဲ့ကန်နေတယ်ဘောလုံးကန်နေသွားလူလူလေးပါကွာဒီလုံးလုံးချောင်းချောင်းလာခက်ပါဘူးဘာအိုင်ဒီယာမှမရှိလို့အဲဘောလုံးကန်တဲ့လူတွေအကုန်လုံးကဒီဘောလုံးတစ်လုံးနဲ့20နှစ်ဝိုင်းလူတွေကအားဆိုလူရမှာမင်းကအညီဘူးကွာဟိုကမင်းတင်ငယ်ချင်းတောက်တစ်လုံးစီဝယ်ဆိုကန်လိုက်ဘာဖြစ်လဲ3လောက်3လုံး20နှစ်ရောက်ရှိ20လုံးဝယ်ကန်ရောချွတ်တော့ဘူးမဟုတ်ဘူးဟမ်အခုကအဲတောက်တစ်လုံးကန်လို့မရဘူးဘူးကန်မယ်နှစ်ဖက်ခွဲပြီးအသေးနဲ့ကန်ပါလေဩခွဲပြီးကန်ခွဲကန်ပါခွဲပြီးကန်လိုက်ရအစိတ်စိတ်ဆဲဆဲလုပ်ပြီးကန်လွဲရကွာလုံးလုံးလေးလုပ်ပြီးကန်လွဲရအပေါက်ပေါက်ပြီးကန်လွဲရချက်တော့ကန်ရတရမရှိဘူးလား program မရှိပါဘူးမင်းကထုတ်ချက်လို့ကန်ငါဒီကမင်းသိတာဘူးကဝိုင်းချစ်ဝါနာပါနေတော့မပါနဲ့လို့ပြောပြီးလားငါကန်ကဲကန်ပါကန်ပါကန်ကန်အာဘုလိုဒီကိုလေယာနဲ့ချိန်ပါလို့ပြောတာကိုသူတို့ကြံခဲ့ပြီကွာကြံခဲ့ပဲကောင်းပါကွာဒီပိုင်းရှောင်းနေဦးလေရှောင်းတယ်ရှောင်းနေတယ်ရှောင်းနေတယ်နော်မင်းတို့ကံမဲ့ကွင်းရောဘယ်ချိန်ကံမဲ့ဆိုတော့တိကျတိတာလို့ဒီမှာလာဆောက်လာဘုလိုတို့ရောက်လာစိတ်ကြီးတယ်ကွာအဲမင်းတို့ကချင်ရတာလာလာလို့လာရောက်ဆက်လာဝင်လာဟာခလာဒီကမင်းကဒီပဲဒီစားတဲ့အပေးရလဲအကျောင်းစာရေးတာဟုတ်လားကျောင်းမှာကျောင်းမှာနေကြဟုတ်ပါမယ်ဟုတ်ပါ
ไม่กระเบนนั่นเลยล่ะบ่ฮู้กว่าโหงาอกูอีกูดองเอ้ปะซู่เนจิโอผัดไปงาบัดฮะฮ่ามีบ่ยอละกว่าเมียงาอเตชาตินทะบ่กว่าเมียแหละงาจ้วมมาเลยไปมาตินน่ะจีชินมาตินน่ะจีชินจีชินฮะงาจ้วมล่ะชินนี่บ่กว่าบ่ฮู้เลยกว่าจีชินโซเรจีโบอีสิมาตินทะล่ะฮ่าเมียละกว่าจีโบอีโซเรตั้วอยู่บ่กว่า จีบงไม่เทมเต้นเนาะมีดาไปอเตยเด็ดอ่ะยังจ้วนอ่ะมีซ้ําจิดาจ้ะช่างว่ะเอ้ยกะอะไรล่ะอะไรล่ะเนี่ยมีถ่ายหวาเมียอะไรมีจีบงอีนี่มาตีท่าลงกว่าท่าดีกว่าเมียอะไรอ้าวเมียอะไรงาจะเช็ดไปเกียได้กว่าท่าดีกว่า ท่าเลยกว่าเมียเลยเลิกกูเตะเลยล่ะมาเอ้าเมียมึงบาโลเน้นเนี่ยเลยดีมาเปียขะเนี้ยเนี่ยจะน้องเนี่ยคราดิกะดาเนี่ยเลยสรุปอ่ะจะน้องมาจะเช็ดไปเลยเปียหม่าไว้บ่ลงเลยดีกว่ากูว่าอะไรวะเนี่ยไว้ผมเปี่ยวเลยเปี่ยวนุ่มๆเลยไอ้กองเมียกูเนี่ยสวยเนาะฮะอะกูถ่ายได้ยะล่ะ เนี่ยว่าดีกว่าจีชิมาเป็นกว่าจะเป็นมันเป็นฮะอ่ะกูนั่งเงินน้ำมาเดินหน้าล่ะมึงกูจะเป็นเซลล์ชิมาเป็นอะไรเสียข้ามาเต้นลูกชีวิตไว้แล้วจะจู้ว่าเซลล์แทนดินุยาวมึงเลยอ่ะกูอะไรตายะไอ้ตัวกูนั่งจะท่าจ่ะเฮ้ยนะเฮ้ย ไล่เนี่ยอเมนเต้นเลยสร้างแท้นี่บ้าล่ะคนบ้ามันเด็กมันเด็กบุแต่ไม่ได้เชื่อไปก็เชื่อลงเรียกได้หรอกช่วยลุงดิเดี๋ยวนะ วันชาชั้นเลยด้วยอะไรต้องเอาเนี่ยกูเนี่ยบ้ามันใส่กูปวดตัวอ่ะบ่บ้ามันใส่ด้วยตัวนี้ละกูเนี่ยทำไมกูตัดเด็ดตะแกรงตัดเด็ดเต็งเนี่ยตัวสั่นเลยสั่นเลยเนาะเฮ้ย โอ้โหเนี่ยอ่ะฮะไม่รู้เรื่องนี่เชี่ยวเนี่ยเอ้ยเอ้ยเอ้ยอ๋ออุลุคราดีไปยาละยาละบ่ตียาละบ่ฮะแล้วอุลุเนี่ยจะเอาอะไรอ่ะซ้อมมาดิอุลุเนี่ยจะเอาอะไรเสร็จช่างมั้ยนี่ซ้อมได้ดีบ่แล้วพี่ตัว มองดูอ่ะจี้เลยมั้ยจี้เลยมั้ยเย้ไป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 
Aku tak lebi ya. Tak lebi. Ambu. Aje no mama belum ada uya. Ah belum ada ambu. Ambu. Oh, jus lebay malam ni. Ha. Mereka nama yang lebih zule letau dong ni, eh? Nanti yang lebih payah ha? Eh? Mereka tu me, mereka tu me. Ah, mai ya. Jadi orang ura lo beri yang awak cai dia, ura orang ramai orang ya lah. Ya, ya lah, tiga lah. Mereka orang semua ni cai me. Semua ni mana main main bula. Ah, cibu lah betul. Eh, ura. Aku cibu. Ah, tapi tu yang main sen tarik biaya ni mereka orang cai me. Cai me mereka cai me. Benar orang nanti yang main lupa. Tu me, orang tahu jangan main tu me. Cai me, cai me, cai. Oh, 打了打了，我都不过瘾。
哎呀，宝贝，真宝贝！不弄，不弄，宝贝咋来了？宝贝，我来喊你，宝贝，那那那那那，这这这，那忙不忙的，我来呀？那没错，那那，哦，那那，出那那，那那那那那那，哦，也是的，也是的，也是的。哎呀，妈呀，妈，我的呀！ 这真正，都是老师，啊，一个人的，没有我兄弟，我谁来下？啊！ 欧三龙嘛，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 
ไปเลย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 ไป
ทีนี้มาช่องเนี่ยเนี่ยสิไม่ว่าสิไม่มาก็เปล่าบ้ามาไม่ด้วยเลยองค์สาวกูเป็นมาแล้วองค์สาวตาตาพี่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 ต
ไปเอาสารซะบ่เอาสารซะมาไม่ใช่ป่าวเปียกูมาตะคายอย่างพ่นหน้าเลยตนเนี่ยเราจ๋าเลยมาตะคายไอ้โหลสิดีคงนะมาตะญาลุ้วยเองเนี่ยอืมทุรุละโหไอ้อย่างจําไม่เปล่าล่ะกูเนี่ยจนเอาสิเปล่ากูก็เวรเนาะโหไอ้นี่อยู่ซะไม่ลงเนี่ยกูก็มอร์นไนซ์เนี่ยบ่เอาสารซะมาไม่ใช่อ่ะมึงบ่มอร์เกรดด้วยซะเนี่ยตอเปียมาเอ๊ะฉันน่ะเอี้ยเป็ดเลยนะเอี้ยเป็ดเลยกูงาตีชาตุ้ยออกมาซะกูดีคงนี้เลย มาตุยดาทีท้ามาจอกนี่ดาอะมาไม่ใช่บ่กูยาเมฆคันเนี่ยเหมือนตัวล่ะเอาเหมือนมาเลยกูยาเอ้ยกูจะเอาไอ้อู้มาอ๋อที่กงนี่ไม่อยู่มุกว่ะงาตีชาตุยดาทีท้ามาอุษาตองเอ๊ะงาเดียวดิเอ้ยกูเอ้ยกูดิไอ้ชาดิแล้วน้ำมองว่ะเอ้าเดี๋ยวเปลี่ยนนะเจ้าทำไมทำไมทำไมต้องเอาอีเปลี่ยนล่ะเปลี่ยนทำไมกูใช้ทำไม ทำไมเนี่ยเห็นไม่เวรเลยไม่รู้เวรอ่าจันโอ้ด้วยวะอย่าอุ้ยเลยจันโอ้ดีมาไม่ช่วยไหนมึงถูกยาจันโอ้ไอ้ตัวเบี้ยท้อเวียร์เราเอ้ยหัวตาเลยงาเบี้ยมีละเอ้ยหัวเด็กหัวเด็กแต่ถ้าผมว่าถ้าเชื่อทั้งหมดเชื่อทั้งหมดโอ้จะไปสิยาไม่จะไปสิมาเรื่องขนาดจีนหรือว่าไม่อ๋อไม่ดูเลยยาอุ้ยเลยไม่ไปสิจันโอ้เอ้ยไม่จะขนาดจีน เอ็งมากว่ายาวเว้ยมะกองมาลงงานนี่นะเนี่ยบ่าวไทยลูเวนน่ะมะกองตัวเนี่ยล่ะลูมะกองเนี่ยแหละนี่นี่เนี่ยมาบ่เข้าใจมั้ยเออไอ้จะจะไปพาซายลูเลยเปียเอ้ยกว่าแล้วจะจี้อ่ะตะบ้าเนี่ยกองน่ะกว่าเนาะอืมกองน่ะเนี่ยมันนี่บ่โอ้แม่นบ่เป็นยงเนี่ยนี่แต่มานี่ละตีตีลีเนี่ยน่ะเสื้อวันซ่าล่ะเนาะนี่ตีตีลีอ่ะนี่
တို့ညီအကိုငါရကိုဖလက်ပြအောင်မထိုးတာအာအဲ့ဟာကျွန်တော်အားရှိအောင်ဦးပြဦးလေးညီကိုရကအကုန်လုံးဟာချိုးတက်နေကြဦးရကောင်းကောင်းအောင်မကြွေးတာဗျအေးအဲ့ဒါအဲ့ဒါတော့ငါလက်ခံဒါဆိုရင်လက်ဖြင့်ငါစပြောချက်ဘဲဝက်ဆိတ်ဟာအဲ့ဦးလေးအကုန်လုံးချက်ကျွေးမယ်ပေါ့ဈေးစုံစားမဈေးကြီးရင်မကျွေးနိုင်ဘူးပေါ့ဟုတ်ကဲ့ကစင်းနေတာဗျာကျွန်တော်ပြန်တော့မယ်မင်းနေပေါ့ခင်လို့ပါမမမမဟုတ်ရကျွန်တော်မိုက်ကစားယူရမနေ့တည်းကဘာမှမစားလို့ကျွန်တော်ပြန်တော့မယ်ဗျာဒီမှာလက်ကလေးလက်ကလေးတည်တည်လေးနဲ့ဖြည့်ရတယ်ဘွေဘာလို့မိုင်းနေရတာလဲဖြင်းလိုက်ပြီအားလူခွေးကြတာလည်းဝင်းသိခိုင်းမသိခိုင်းတော့ပြေးစမ်းပါအလက်မင်းလည်းပြေးစမ်းချက်တည်းတုံးเฮ้ตุ๊ดเนี่ยพี่เนี่ยโอ้เซ่าโอ้เซ่าวีดูซะหน่อยมั้ยเออตุ๊ดโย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 
ဘယ်နိုင်ဥဖောက်မှာလဲဖေဖေပြောသွားတာကိုတတိယလို့ဟင်ပြရမှာပြောလေအမေကိုအချစ်ဆုံးဟာအဲ့ဒါဥစ္စာတော့မှမဆိုင်လို့လေကိုကြီးတော့နောက်တော့သိကိုကြီးတော့နောက်တော့သိမယ်ဟာဥစ္စာတော့မြန်လာပြီซีเล่ไม่ตั้วเยอะอ่องท่าไปอ่องท่าไปตะญาลุท่ามาปอกดอกမင်းဝေစားရတယ်မပေးကြရင်ရှို့နေပေးနေရေချိုးမယ်လေကွာလာပါကွာလာပါကွာလာပါကွာအာမင်းလေငေးပါအောင်ကွာဟဲ့အိကြောင်ကချုံးပါပေါ့ကွာငါမနေအောင်ကွာဟဲ့အောင်ဟဲ့မင်းရလေကွာအဲ့ဒီပုံမပါဘူးကွာမင်းဘာသိလို့လဲဘာဖြစ်လဲကွာယောက်ျားလေးချင်းချို့ဘာဖြစ်လဲဘာရှိစရာကြီးအာပြောကွာမချိုးရရောက်ပါကွာလာအောင်လာပါကွာအာရေချိုးမကွာလာပါဟဲ့ဟဲ့နေအောင်နေအောင်ကွာလာပါကွာငါမင်းနဲ့တူချိုးလို့မရဘူးကွာမင်းမင်းဖျားနေလေအာမင်းလေကွာဖျားလို့မဖျားပါကွာမဖျားပါဘူးကွာကဲမပြလာကွာရေချိုးမှာကွာလာမင်းတို့ရေချိုးလို့မရဘူးကွာလာလာမမီးဟေးဟေးဟာမင်းတို့ရေချိုးလို့မရဘူးဆိုကွာနင်းရလဲမင်းကရေလေးချိုးတော့ကွာမင်းကငိုရတယ်ရှာကြီးတွေကငိုရတယ်ကွာတခါမှမကြောက်ဘူးကွာငါမင်းတို့တို့အဲ့ဒါမျိုးရေချိုးလို့မရဘူးကွာမင်းကဘာသိလို့လဲကွာဘာလဲရေချိုးလို့မရလာလဲမှာကွာနင်းဦးမနင်းဦးနဲ့ငါယောက်ျားလေးမဟုတ်ဘူးကွာဟေးဟာเดี๋ยวเยมช้อจินน่ะกัวกูบัวอีตะคูลงเปี้ยงไม่ได้หรอกกัวแกลาไปกัวมะอูอ่ะงาเปี้ยงๆเหมือนเนโหมีรู้กูยามีรู้จันเนมิงเกลมอยามิงเกลม้งเนซุลุงากูยางาดาเมียวอยากจาเล่นโหวิปิยอมีรู้จันเนวินไกน่ะกัวงางามิงเกลว่ะกัวมิมิงาเตยจาจี้ๆอ๋องาอยากจาเล่นหมดอูกัวเอฮูดาไปกัวงากูมาเตยจาจี้มิเดแกบอกกัวมงูบันเตยไปกัวโหมีมิงเกลผิดแต่จังกูนี่โหงาเปียไม่เปียวเดี๋ยวเปลี่ยนเปลี่ยนหน่อยเนาะเดี๋ยวเปลี่ยนใส่ครับ
Ni mungkin lebih dah isu lor. Ni ngapu kini lagi mana? Balai kau mesti kaya lah. Ni ngapu cili lagi lah. Kela, cili lagi anak mana? Koi mesti rumah, kisah di desa. Mian, apa pun mesti kena wah, ngau biom, biom. Di channel mah, hatai, cua tai, mau buat sa tai. Ah, sa tai, aku sa uban hai mesti. Aku sa uban ni ya mana? Sa ui, oh, aku sa sa uban, aku sa sa. Hei, biar sa sa, tu sa tu sa ni. Oh, ah, mau buat. Osa zong sulah shui mui jauh tempat mana tu sah ni amu demi elau osa zong osa zong sulah shui mui jauh tempat mana tu sah ni amu demi elau osa zong korang ah jangan tu bawa bi oh shui saya tadi malam di luar mana lagi siapa ni eh ada osa zong tiga ngadi jangan ni udah lalai dia kama lama tiga pergi betul betul eh tak kiri esy eh tiga no kamu ni kat lagi ini Tak hidup esok mah, kui kunya usah sah mah tu esok. Pilih ni ni apa? Seguin zari, seguin zari. Macam apa seguin zari? Mu, kau kau malih usah sah sih dong. Kau kuli ber, shui mui jauh tempat ni ada boleh sih. Cuma tu hancing di kuda mah, shui hancing di jili. Kau pilih mana? Ngah adi tak kau di jangan ni mati jah shalu. Tuh eh ngah kau yang tu mah, adi tak kau ngah kau yang tu mah. Ya shalu sih ni. Oh, usah sah mah liu. Cuma sah mui hanya kau lah. Oh, cuma tu eh cuma hidup tak habis malih. Ni siapa nak beli? Eh, kau ni. กันนี่ปีเราบ้าไอ้ลูกพี่ปีเราไม่เคลียร์พี่ตัวเราดูสาเหตุวันที่กับมิ้งเคลียร์บ้าทำไมจีเอ้ยมิ้งเคลียร์มึงยังเอาสุดหรอวันที่กูอยากวันที่กูอยากจ้าลูกให้สาวมีอะไรที่อาเมตุลูกวันที่ไล่ลาบ้าทำไมไอ้เหี้ยจ้าลูกไว้ใจยันนี่อาจริงจ้าลูกสุดยอดวันที่กับกูรู้มิ้งเคลียร์รู้ไว้พี่เอาเล่นเส้นเฉาดูวันที่กู ว่าจะจำลูกว่าจะกูอยู่ไม่สู้วันนี้เนาะโอ้พี่ว่าจะกูแล้วดีอันนี้ไม่ถูกวันนี้เนาะว่าจะมาดีอันลุลุนี้จะอะไรไม่ใช่หรอวะมาเปลี่ยนเนี่ยฮะที่มาแต่ตะลุนี่ตากี้อยู่แล้วงับเปลี่ยนอะไรไหมกูจะไปเลยว่าจะมาแต่ตะลุนี่เนาะคุณมาจีนี่มาเอาลุยเอาตัวฮะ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 
ကဲကောင်းနေဝမ်းရှိကလေးကိုနော်သူ့ကိုဒါလေးရှိကိုချောချောမမသိနေမမေ့နုံနုံညံ့ညံ့လေးရောက်အောင်ပြန်ပို့ပေးလိုက်ပါဟုတ်ကဲ့ကိုကြီးလာပါစေไอ้ไอ้ตาบอกกว่าเมียเนี่ยเผยตั้วไม่รู้เลยไม่ไอ้ตีอยู่ล่ะไอ้น่ะกุ้ยพ่อกุ้ยนี่ดิไม่เอาบาเลยกว่านี่บาเลยอ่ะบลูบลูผิดแล้วเหรอโหชอบเลยชอบเลยกระหน่ําอูนี่กระหน่ําในผิดส่วนสึกกูก็กระหน่ําไม่ยินเนาะดิเนาะฉิละฉิบาเลยกว่าไม่ฉิละไม่ฉิบาပြောမပြောမထွက်ဘူးဖြစ်နေတယ်ကွာပြောမထွက်နဲ့ပြောမနေနဲ့တော့ပြောမယ်ပြောမယ်ပြောမယ်မပြောလို့မပြောဘူးပြောကိုပြောမယ်
ช้ามาบ่กว่าวันชิสุดะกองนี่เนาะไอ้วันชิสุดะกองนี้พ่อว่าตรงน่ะตุ๊ดะคลีนก็กันจี้อยู่เนี่ยไอ้ตรงนั้นงายนี่ตรงเนี่ยกูวันชิมาเลยผิดตัวกองมาเลยผิดตัวงายนี่ปูตุ๊ดชะเลยงาวันชิกูฉิเนบีฉิเนบีวันชิฉิเนงาฉิเนฉิอ่ะฉิเนฉิเนอ่ะเอ๊ะไม่ฉิเนอ่ะ ไม่เชื่อเลยทำเชื่อบุไม่เชื่อบุอะไรกว่าเอ๊ะงาเชื่อไหมเดี๋ยวมางาจีรุ่นงาเชื่อไหมงาเชื่อไม่เป็นตัวเชื่อไหมไว้ชิโกงาเชื่อไหมยาเอางาอยู่ไหมไม่ยาไอ้ลูลูลูไม่ยาบุที่มาไปที่มากูยี่จันทร์เอาชิไลดิเม้นชิไลดิงาชิไลดิเบียวมันเลยเนี่ยยี่จีร่าก็มาเลี้ยวประตูยามเลยสุดสองจีบุเลยเนาะ ไอ้รอทีนี้อาซาบีกูนี่จนเนี่ยရှင်ပြိုင်အစင်ပါเอ้စိတ်လိုက်ဖားနဲ့ချင်းလဲပြီမှာတွေ့ကြသေးတာပေါ့ကိုကြီးကြားနဲ့စင်ကြားနဲ့စင်တော့လဲမှာကွာဖားနဲ့ချင်းလဲပြီမှာလောလောတွေ့တယ်ကိုကြီးရဲ့ကြောက်ပြီတယ်လို့တွေ့ဟမ်စကလုံးနေလဲမှာတယ်လို့တွေ့လဲမှာအတနာပါတယ်ဘယ်လိုပြောရပါမလဲအကိုကြီးပြက်ကပါမလဲအကိုကြီးချစ်ရမယ့်အချစ်ကိုဆက်ချစ်အကိုကြီးချစ်အောင်မြင်ကျွန်တော်ကတို့လမ်
ကိုလေးကလူရပါငါမင်းကပါဟောဟာကြိုက်ပြီကိုလေးကကျွန်တော်ဘက်ကပိုင်ကျင်းနေဒီပွဲကကျွန်တော်နိုင်ကိုလေးတပိန်တော့လည်းသူတို့ပြူစားတယ်သူယူကြောင်တော့လည်းဖြစ်သူကောက်ဝိုင်းကျွန်တော်ကောင်မလေးကိုဆွဲပြီးတိတ်ဒါပဲလေအာဒါပဲဒါပဲဆလာဟာဒါဒါပဲလာကျွန်တော်တို့တိုက်စစ်ဆင်ဦးစင်အချင်းနဲ့ပတ်သက်လာရင်ဘီကိုရောင်ကွဲကုန်ရပါလားဟုတ်ကဲ့ဘာကြည့်เนี่ยเค้าจะไปตายอยู่กว่าเนี่ยฮะเนี่ยแหละไอ้อ่ะถั่วน่ะดาไม่ถั่วมาบ่กว่าสมมุติว่ากูอีรู้ยิ้มหนีตัวมาบ่ฮะตูเว้ยดาမျိုးเนี่ยมาไล่ด่าซุโอ้ยว่ะดีได้ไล่ไปเกล่ะลายောက်เนี่ยหรออ๋ออัจฉิยောက်นี่แหละดิกว่าอัจฉิยောက်นี่ล่ะบ้ากว่าอัจฉิดีมาบดุก็เวมาหรอโกยดาวแห่งทุกข์เว้ยมูดิกว่าอูวายเมญญมาลีกว่าอํานาญเมญน้อนี่บาเลยกว่าอะห่าง่าตะโบตู่บากว่าตุสิง่าอัจฉิลายောက်น่ะบาตูก็ใส่ဝင်ซ้ํามาหมู่กว่าอูโกยดาวอ่ะเลยเปลี่ยนอีกบาหรอเปียใส่ဝင်ซ้ํามาหมู่ล่ะใส่ဝင်ซ้ํางานักตะคอกแค่ซูไลอ่าไม่ซูเน่တော့ไม่ซูเน่တော့ไม่ซูเน่จนเราပြောทาไปมั้ยเอ้เมญงานักถอดมั้ยเมญญน้อမေးပြီနော်။မေးပေးထားမယ်။သိချင်မထွေးပါနဲ့။မေးပေးထားမယ်။အခုဒီတော့ပြန်ကြည့်တော့။အေးပြန်ပြန်ပြန်။နေလို့ပြန်ရစို့နော်။ဖျားပါနေအကိုကြီးလေ။ဆန်နစ်ကလူပြူကြီးတစ်ထင်းနဲ့ငါ့ကိုလာညှို့လာ။နင်ကြောက်လား။အဲ့တော့ငါပါတယ်ဟာ။ဟမ်?နင်မပါတယ်။ဟိုချင်။မင်းကိုချင်းနဲ့မိရမင်းကလေးရဲ့။အပင်းမှာသွေးကြီးသွား။
Sí, sí, ya lo sabes, ya omine. Ya lo vi. ¿Qué? ¿Qué es lo que se llama? ¿Qué es lo que se llama? ¿Qué es lo que se llama?
ဒါလည်းရန်ကုန်တမျိုးလုံးနဲ့နေပြီးလိုက်ရှာတာမတွေ့ဘူးကွာရွာပြန်သွားရင်တော့တော်သေးတာပေါ့ဝိုင်းရှိကမဟုတ်တာဟုတ်ကောင်ကြီးကကြိုက်ပြီးရတာကွာဖင်လို့ဖင်ကုန်ကြိုက်အပြင်ရကောင်ကြီးမိမာပေါ့ကွာဒီကောင်ကြီးခေါ်သွားရလားမသိဘူးဖင်သိကြလားအေးငါလည်းပဲသိတယ်ကွာမှန်ပြောလာပေါ့ဟာသွားပြီကွာလေဟာဘာဖြစ်တာလဲဘူးဝဲတက်လိုက်တာဟာတနေ့နေ့အဲ့ကက်ဆက်ကြီးပဲပြင်နေတာမပြင်းတော့ဘူးကွာမင်းစိတ်ဝင်လာလို့ဟာဒီအလုပ်ကတကယ်တက်သွားတဲ့ခါကျတော့ကျွဲတယ်ဟွန်းဝိုင်းကြတော့အဲ့ကက်ဆက်ကြီးနဲ့အဘူးကွေကြည့်ပြီးစိတ်တောင်ပြက်လာပြီဟေးချာချာဟာခုနရှင်းအင်းတင်သားတော့ပါလေအစမကိုတိုင်းပြီလေဆိုတော့လာရတယ်ชีจีไปไล่แต่ตุ๊กแกซะลงว่าอตันไม่ทับปุ๊ดอ่ะจม้าน่ะห่าวว่ะตุ๊กแกซะก็ตะตะลงอตันเข้ามาหมดหึบ่รู้ล่ะตูอ่ะจะเล่าออเนี่ยตุ๊กแกซะก็ไปลุลงอตันถั่วตรงเฮ้เดี๋ยวล่ะเลยดาลิเออโหดแหละลาเลยล่ะโพกิจนวันชิกโกเปิมาตะคู่ตั้วซ่องขะมะขอตั้วจังเนาะเอ้ขอบ่ะลิได้แม้ตินนี่บ่ขอบ่ะล่ะขะมะမပြားနဲ့လေကွာငါမင်းတို့ရန်ကုန်သားတွေကိုယုံနာမဟုတ်ဘူးကွာဟုတ်ကဲ့ဟုတ်ကဲ့ခေါ်သွားမယ်ဟိုကျွန်တော်ကအစတည်းအစီအစီရှိပါတယ်ခင်ဗျာစားကြတောက်ကြပါဘာစားမယ်ဟိုဘာလဲမိုင်းလို့ဟောလေသူကားဥဆောင်ခေါ်ပြီမဲ့ဟမ်ဘုတို့ခုတော့လေဘာစားမလဲစားရအောင်အဲဘာစားချက်မဲ့မဲ့စားကြသမီးစားရင်ကောင်းမလားသမီးနဲ့လည်းစားလိုက်ရင်အားမြန်ရှိမလားမသိဘူးနော်ဟုတ်သမီးရောတင်ဘူးတော့စားရင်အားရှိပါအောင်နော်အဟာရပြည့်အောင်လို့လည်းချင်းအပြားတက်မှာဆိုလို့တိတ်အများကြီးတော့စားလို့မရဘူးနော်ဟုတ်ကဲ့ပြီးတော့ဒီကတော့သမီးနဲ့တော့တက်တယ်ဘယ်လိုလဲရိုက်ဟုတ်ကဲ့သမီးရောသမီးလေးအဲ့ဒါလောက်ကလေးနဲ့တန်ကြာတော့မညက်ပါဘူးဘယ်လိုစားမှလဲနဲရဲနဲရဲဒါတော့ဒီတဲ့နဲနဲပို့ထဲလာတယ်ကွာတော့ဟာဟာဟာမမမကကောက်လာဟေးမောလာပြီလားလာပြီလာပြီထားအေးရလာရလာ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 ဟာဒီမှာဟေးဟဲ့ကျွန်တော်တို့ဟာမင်းမြဆားလေမြဆားလေဒီမှာဒီမှာဟောမမောက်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 ဆုံးပါလေဒီမှာဆုံးပါလေဒီမှာဘာကမဆုံးလဲဘာကမဆက်တော့ဘာကမဆက်တော့ဟာမောက်မောက်ဟာနာကူရတာမမောက်ထိုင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 ်ဟာဒီကအကျဉ်းကြီးလို့ငါကျူလီယာလေးကွာပဲမမူနဲ့အားပါထိုင်นั่นๆนี่นี่มาตะตะลงนี่ตัวอ่ะมาไทไทแกๆๆๆเลยไทไทอ้าวเฮ้ยเฮ้ยพอนี่ลุกล่ะแหละบาผิดล่ะนี่ก็โคล่ะฮะนี่ก็โคล่ะโคล่ะดูกูโคล่ะว่ะมายอ่ะนี่กูดูนี่เนี่ยไล่ล่ะฮะกูยาบานี่ชอบลุกล่ะแหละกูยานี่มันนี่มะก้องเนี่ยลุกนี่เนี่ยนี่ไทมะก้องเฉีเลี้ยงจ้องมวยงอกรู้เด้ฮะကြည်လေးကြောင့်ဆိုတော့တိတ်ဆောင်ပြောတာကွာဒါလူနှစ်ချောင်းမရှိဘူးနဲ့ရောက်ပေါင်းတော့လေးချောင်းပေါ့ဗျာဟုတ်ဘူးလားဒီမှာဟဲ့အကူကြီးရလေလောလောဆယ်မခေါ်လာနဲ့လို့ပဲပြောတာသူလည်းအဲ့ရတယ်မှာလဲနေတာနေနေကောင်းတာမဟုတ်ဘူးငါ့ကိုဘာမှမပြောနိုင်ဘူးမဆုံနိုင်တော့ဘူးဒီမှာဟဲ့ဒီမှာဒီဝဲကြမ်းကငါမြည်ဝင်ငါတင်းချင်းကုန်းကြမ်းမှာလက်ထမှာဘောကွာမြည်ရတယ်မြည်ရတယ်အေးတင်းချင်းကုန်းမှာလက်ထဟမ်ငါ့နမကိုတင်းချင်းကုန်းခေါ်လက်ထလို့ရမယ်များအောင်ဝင်ဟုတ်ကဲ့မဟိုတယ်မှာကြက်ကြက်နဲ့နဲ့ဒလုံးလက်ထမှာตัวนี้มันก็ได้ชูเนี่ยมาปิดนี่แล้วแหละกว่าโอ้กูอกอี้ไอ้นี่มากูอี้ท้องเนี่ยไม้มาโค่ล่ะเนี่ยโกบลาเมธีไม้หญูลวยญาติโค่ล่ะเนี่ยหละโกบลาเมธีไม้หญูลวยอ่ะตัวญาติโตนท้องตินเนี่ยตินท้องอ่ะมั้ยเนี่ยเจ้ากว่าบลากกๆตินท้องไปไล่ซะมาจ้าๆบลากตินท้องตินท้องไล่เนี่ยไล่ไล่ไล่ดาไล่ไล่ดาเพี้ยๆลงซะมาမင်းသာတည်းရဲ့ခမည်းပြောတာကိုမယုံဘူးနော်တိတိကြကြဖြစ်အောင်စာချုပ်ယူလက်မှတ်ထိုးအဲ့ဒါမှချုပ်ယုံမယ်လို့အဲ့ဒီတော့စိတ်ချပါနော်ကျွန်တော်အားလုံးတာဝန်ယူတယ်ဟုတ်ပြီနော်ကျွန်တော်စာချုပ်သွားယူအောင်ခဏလေးထိုင်စားရတယ်ရခဏစားဒီရောက်ဝိုင်းထိုင်ဧကငယ်ကငယ်ကလည်းဘလူးရင်းသေးပါလဲဘလူးရင်းသေးပါ
你要弄点吗？啊！啊！你要弄点吗？帮我嘛，帮我嘛，要帮我嘛。那过一年，那你没有嘞？小马的看他比骗你来家，我三下天过来了，过前天在辣椒路那拉人要你，小马的人没标价对吧？人家标价吧，老表，我只要我对开价，我们楼下把人标价吧咯，标价吧咯，标嘛吧，哇，标嘛吧，还是过亲密了。歪歪是这个八龙一点了，娃娃都都起来没多过几天，我们说的嘛，为你老家我家娃娃都没过，讲给的，没多你过的，娃娃零零啥比参加啥啥你家要，我听他的，没的我背进路，娃娃为家过天个，我为难都得两万里的。心里我几个可别家吧我可别家吧我心里可露了我突然忘了故意啊我们说个人都爱真的话我就必然的故意闹来啊妈妈真的呀没母一离开没想念的话我故意啊啊那叫我ดาบเนี่ยจนว่ากูจะโดนเนี่ยปูนี่มั้ยเนาะวันจิกูฉิดะใส่เนี่ยจนเนี่ยอัตตคลีกูสั่งเงินสั่งเงินมาผิดออกซวยไปเนเนเลยสั่นทามาจนยาได้ยาได้แต่อมุรีโหรอหรี่อ่ะนี่ไงเลยจนกูเลยกูอีต้องอยากมีรู้ญาติคว้าไว้ไม่ไล่มาเฮ้ยงานมาบ่าวล่ะมาบ่าวจนเอาไว้ที่ไอ้ชิมาตะเชนดว่าสู่ตรงว่าตะเชนสู่รู้ไม่เอาคุยเลยอะที่มุ่งนี่ค้าชะละอะเตเรอ่ะอะกูแท้ที่นาบีหาดงมั้ยขะเหมียวเตราวมาป่วยนาวบัวเสร็จไอ้คุยเลยอะที่ผิดๆขะเหมียวโหยาบะเลยหลุสู่ตรงนี่มาป่วยหวยชายกูยิรุกูเลรุเฮ้ยนี่มาขอเสียไม่รู้หรอกกูหิรุกูลีรุยอกาวเบเสียห้องมาเปี่ยวไม่กูไหนกูลีดีเนี่ยเปี่ยวไม่กูไหนมาไอ้นี่ยอกาวจนโหเดียวแท้ไปเปี่ยวกูไหนกูหิรุกูลีรุเนี่ยยอกาวจนโหเปี่ยวกูไปมาจนโหเปี่ยวกูไปมาမောင်တယ်ငယ်ကောင်ကခရောင်ကနန်းနဲ့မောကဟုတ်ကအလုပ်လေလုပ်ပြီးထင်နေခေါင်းများကြိုပြီးတော့ဝယ်လားမသိဘာအဲ့ဒါဆိုရင်မြေမြေနှုတ်ကလိုက်သွားလေနေမယ်မှာတခါရဲ့မာလာခဲ့တော့အကိုလေးတို့အကိုလေးတို့လည်းဗျာမာလေးပြောနေရလဲသေးပဲလူစိတ်မပြောင်းအောင်လို့သူကပြောခေါင်းမာတာဆိုရင်လည်းအကိုရဲ့စိုက်နေနေကြည့်တယ်လို့တော့ကြစိုက်မလာရင်ပြန်လဲနေအောင်လို့ကျွန်တော်ကနည်းနည်းဝေးသေးလို့ကျွန်တော်ကနည်းနည်းဝေးသေးတယ်အကိုရုပ်ပြီးစိုက်ကြငါတို့မဟုတ်ပါနဲ့ကွာငါကြီးကသူတို့ကအမွေပေးမယ်ဆိုတော့ငါ့ကိုကောင်းကောင်းမုန်းမွန်းတူကြမှာပါအမွေရမယ်ဆိုလို့ပြောနေတဲ့အတန်းနဲ့ကြားရရင်လည်းမချီလို့လို့ပေါ်ရအမွေကလူသေးမှရမှာခုသေးမှမနေရဘူးလို့ပဲလို့ငိုနေရတယ်မငိုပါနဲ့အားလုံးညီတို့ညတို့တကြမ်းမှမဆုံးလို့ရပါဘူးလို့ပြောလိုက်ပါဘူးဟာမောင်ဒီကလိုက်လာဝိုင်းချောတောက်ဟုတ်လားမလဲအေးခုခုနေကောင်းတယ်အေးထိုင်ကောင်းเนี่ยแหละ
你过年都弄送哪边了？送哪么送地方啊？我家给地给你一包。好的，都是我你我接的。如果你要帮那张别的你不要的呀？我张别啊，我姓高嘛我。你，把你你啊嘞？我来找你嘛。表我是跟老你了吧？啊，是的嘛，表妹还没表阿母。你都让我变起来吧？爸，表嘞？这个吧，你都让我变没起来先，都让你对吗？哈，我可能对吗？我还没记下我啊。哪位你哪看我啊？你也要来呀，弟啊？我哎呦，老不溜老变起来要嘛嘞哈！哎，你别往那后头呀！哎，说的是，你爹让我变起来吧哈！哎呀妈，爹不要掉下吧嘛不？皮卡，你我的见面记录啊！张母，你这个的脚，这脚你累也的。哎呀，狗一对。哎呀，等的老子这边着。我你哪看到嘛吧？气死了！这要的，狗的要的，狗就的，没有好哈。亏老爷呢？你对吧？俺们家屋不愿意呢，俺爸说爸妈那些没尿了嘛，忘记啊，没尿了嘛。多大你啊？你这今年咋大人尿了没尿呢？你这咋没有？你尿这根本起不来。对，这啥屋？俺们家问尿来嘛，放心，你来多来着。我家嘛，大姨那大妹妹尿，啊，撇撇开了。对，大姨，喏，去年了，明年的大姨，喏，都是我去年没参加了，那就明年嘛就回去，爸妈辛苦了，我表彰嘛，就还变我的主席了，我妈来过，你那时候回来了嘛，哇，六百多了哇，都说你要做了嘛，你妈留万一千的呀，今朝不留再来嘛的，你说今朝你妈的，都你要做了，再嘛没再叫，我大姨，哎，我大姨拿菜，我大姨你妈的拿汤嘛吧。好的那么哇大姨我以后没必要被钱了我好不要被白瓜对了你路在江南路吧瓜姑娘吧瓜喏妹妹今天路北京路的母边我今天街头行李在江南路今天时间没办法妹妹你要是路呢去路没屁股不呀哎呀我地吧瓜哎怎么不管我时间慢慢对吗喏，你看这些干啥么去？喏，姑娘，我干啥么？都俺那开门过，那卡包的路完全够油，晓得不啦？没包的路啊，都在那都干对不起不过啊，啊，别在那没，晓得不啦？喏，哎，我完全够下对了，喏。大叔，你这喏，你那老时间没买的？哎，给这喏断了哦。哎哎哎，啊，阿娘嘞，啊啊，阿文杰，啊，关玉龙，啊，阿老师，文杰在哪里？他们玩具买了没？玩具买了没？买了没？买了没？玩具，玩具，好，装多少年了？一个，湖南地方了，最近路片里边了。玩具给你，地宝哇！玩具呢，把这边看上面片里了。我也有地吧？哦，地吧？玩具都有没进来？估计他们玩听。哎，大姨，玩具来要了不是了？没空了，可以丢他了，大姨。干啥没给啥里的事情来啊？喏，干啥没？把干啥没嘞？比如你妈哩，比如你要对，你妈哩有没奶的了，属于没路。啊，姑爷你没骗奶呢？我对了你妈哩，比如阿罗啊，姑爷记录性的多，比如什么阿罗罗，家里拉个人你妈哩有装他，没有追我的呀？阿哩记录里头不代表了吧你妈哩啊？啊。
ကဲမလေးကိုကြီးတို့ဟန်ဆမ်းမနေပြီဝိစာလို့စီစဉ်ပေးပါလေအေးဟမ်ဟမ်ဘာဖြစ်လဲဟမ်ဘာဖြစ်လဲအချစ်တို့ကန်ဆန်းတော့မှာမို့နှလုံးသားတွေကမခံနိုင်ဘူးရင်ခုန်နေတာကဲဘယ်လိုနေမှာလဲပြောအကိုကြီးကိုဦးစားပေးတဲ့အနေနဲ့ကျွန်တော်ပဲအရင်နိုင်လိုက်မယ်ဩမင်းရတယ်啊巴拉多阿米地巴奥雅里奥巴里奥巴里嘿嘿嘿嘿沒報沒報沒報啦不都完了嘛咧都完了就那卡報嘛沒呀嘛你拿你內沒對那內拿你內內內報吧西呀拜機報米報米奧巴里奧巴里ငါလေတော့ပါဗလာဒါဆိုဇေယပဲဇေယပဲဒါဇေယမဟုတ်တာငါအဲ့ဘာလို့ဇေယငါပပိရိုက်မယ်တယောက်တစ်ခါစီပေါက်တဲ့တွေတည်ရီပဲလို့ပြောတာတည်ရီပဲမလို့နဲ့ဒါပြီးပြီဒီတစ်ခါဒါအရေးကြီးတော့တက်မနိုင်တက်မနိုင်လို့မရဘူးမရမရကျွန်တော်တော့နိုင်တာနိုင်ရမှာအဲ့မလို့ရကိုတော့နိုင်ရမှာတော့နိုင်ရမှာဟုတ်ဒီတစ်ခါအဆုံးပြပေါ့အဆုံးပြပါဗျာကဲအောင်မှတ်မှန်လားဗျာဖခင်ရပြီတော့မှန်ကန်တော့တစ္ဆာကိုတိုင်တယ်ပါဗျာဖခင်ရပြီတော့လူမန်းသိတယ်ဖေဖေမေမေတို့နဲ့ဟောဒီအမိသားစုတစုလုံးအပေါ်မှာငါပြားဘူးမှလောက်ကင်မကြွေးဘူးခဲ့ပါဘူးခင်ဗျာ။ဤတစ္ဆာစကားမှန်ကန်မှာကဟောဒီအောင်မလေးမေးရပြီးတော့ဟောဒီမိမလာလာလေးနဲ့ညာပါသေးတာဗျာ။မှန်တော့ဗျာ။ယာရီဟွာကြီးလေးကိုဒီနေ့အထိစောင့်ရှောက်လောက်ကင်ကျုံးမရမိဘနှမမရှိတဲ့နေရပါပဲဗျာ။ဒါပေမဲ့သူတို့အပေါ်မှာဝဒီရရှိလို့လာကျွေးနေတဲ့ဇဲမစင်နာမရှိဘူးအပတ်မှာအိမ်မငါတို့တစ္ဆာစကားကြောင့်အောင်ပါလိမေးပေါ့ပြီးဝိုင်းချစ်ခရီးနဲ့သူနကူနီးရတယ်ဘွားဖြစ်ရပါလို့ဤအရှင်ဖျားကိုကြီးဟုတ်အဲ့နောက်ထဲတဲဟောက်ပေါက်သွားဒုက္ခပါပဲကိုကြီးရဲ့အဲ့တော်လေးဒီကားကထည့်ပြီးတော့ထိုက်ခိုင်းလိုက်ပါလားမလုံးနိုင်ခဲ့ရမှာတော့ဒီကညီမလေးကိုမမကြိုက်တာဟုတ်သူ့ရင်းမဟုတ်ဘူးကိုရဲညီမလေးကပါသူ့အရန်ချစ်တာလို့သူ့ရင်းညီမလေးကတယောက်နဲ့တယောက်အရန်ချစ်ကြတဲ့ချစ်သူရဲ့ကိုရဲဟိုဟိုမနိုင်ဘူးခဏလေးခဏရဲရဲတာမနိုင်ဘူးဟိုတော့လားမနိုင်ဘူးတက်ခတ်သေးတာခဏလေးခဏခဏလေးခဏကျွန်တော်ပြောကျွန်တော်ပြောစိတ်နားတော့မှာခဏဝမ်းချစ်ပြောတော့ကြားမလားမသိဘူးသူတို့တော့တွေ့ရတော့ကွာဆက်ကတိရောက်ဒီကန်ဆမ်းမနေတဲ့ကိစ္စမှာအချစ်လူနာနှစ်ယောက်တိုးတယ်အချစ်လူနာနှစ်ယောက်တိုးတယ်ဟုတ်တယ်ဘယ်လူတွေတော့ဟောဒီကကျွန်တော်တို့ညီလေးမောင်တီကားရယ်ဝိုင်းချစ်ဟာဘယ်လိုဖြစ်တာအဲ့တော့ဒီကန်ဆမ်းမနေတဲ့ကိစ္စမှာဒီတစ်ခါနိုင်မယ်ဆိုရင်မောင်တီကားရောပါဝင်ပါပြီးနှက်ခွင့်ပြုပါအာဘယ်ပြောလဲဟောမင်းသူ့နဲ့ကဲသူပေါက်သွားရင်ငါလို့မရပဲဖြစ်နေမှာဘောမင်းလေအဲ့လိုခွင့်မပြုဘူးဆိုရင်မောင်တီကားနဲ့ဝိုင်းချစ်ကိုပေးစားလေဟာဟုတ်ပြီသားမလို့ဘာဖြစ်လို့လဲဆိုတော့မောင်တီကားနဲ့ဝိုင်းချစ်ဟာတယောက်နဲ့တယောက်မေတ္တာမျှနေကြပြီလို့ပြောတယ်ဟမ်အဲ့တော့ကိုကြီးရယ်မသိလို့ဖြစ်ပြီးခဲ့တဲ့ကိစ္စလည်းထားလိုက်ပါကိုကြီးနေနဲ့ကိုကြီးတက်ရွယ်နဲ့ဒီကိလေသာကိစ္စတွေကိုဘေးဘယ်ထားလိုက်ပါတော့ကိုကြီးတက်ရွယ်နဲ့ဆိုရင်တရားရည်မှာကိုလုံးမင်းကောင်းပါပြီနောက်ညီလေးမောင်တီဘာဖြစ်လို့ကိုညီရဲ့ကြီးစားအောင်မလိုချင်ရတာလဲ။မားတယ်ကွာ။ငါမားတယ်။ငါမားပါတယ်။ငါမားပါတယ်။ငါမားပါတယ်။သူချင်းမေတ္တာမြတ်နေမှမတိလို့ပါ။ဆုတ်ပါမယ်။နောက်ဆုတ်ပါမယ်။ဟုတ်။ညလေနောက်ဆုတ်ပေးမယ်မောင်ပြီ။ဟာ။ဟဲ့ကွာ။ဘာလဲ။မဆုတ်ဘူးလား။ငုံကြည့်။လက်ချက်ပေးလား။ညီမလေးဝင်ကြည့်။လာပါ။လာပါကိုကြီးအဲ့ဒါကျွန်တော်လာဟာဟာမာရီအဝါချင်းကိုချဲလို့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 Why you go chillo? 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 Why you go chillo?
Why you go chillo? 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 Why you go chillo?